庆进入亲妈妈的。是，他们正在阿弥陀。这边我们来比较前三，这边我有熟悉亲妈的。那如果有其他的熟悉的亲的，他要的肯定。可是要的。那如果啊？那如果啊？好啦，再过。好啦，再过。比较努力。比较努力。好得的嘞。好得的嘞。打扰来把伊。打扰来把伊。打扰不亚多土地。打扰不亚多土地。得不亚伊。得不亚伊。พยาธิที่ตาเราคุ้มพยาธิที่ตาเราคุ้มพยาธิตุมุกะพยาธิตุมุกะอัตตกุมยะอัตตกุมยะพยาธิจันรู้คุ้มทาราตบีเนกษัตริย์ยังเห็นว่าตามูทุยนี่เนาะอันนี้อัตตกะตาเรามาปาเลยตามูทุยวันนี้เนาะเฮาจะเลิกฟ้าวละอันนี้อัตตกุยามูด้วยตาเรากุยามายามะဒီတော့ကနေမှာတာမှုထူရခါမိနေမှာဖုတ်ဖားမှာတော့ကနေမှာတာမှုထူရဝင်နေလောဒါကယောဟန်ဩဝါဒစာပထမဆုံးဆောင်ခန်းကြီး9အငယ်17ဆနစ်ဖြစ်တယ်အဝိနေမိနာယောဟန်ဆဒောယေအစဘောဒစီတဒလစက်တီကိနေလောဒစီတဒစီကိဒစီတဒစီကိနေလောယောဟန်ဩဝါဒစာကယုံကြည်မှုကိုပြောတဲ့ဆုံးမစကားဖြစ်တယ်နော်လီယောဟန်ဝဲနေတေဝဒပါစုကိနာကိရာတိပါနော်ဆုလိုဝဲတယ်နော်ယောဟန်ခရစ်ဝင်ကျမ်းကလောကသားအလုံးကိုပြောတဲ့စကားဖြစ်တယ်။နော်ပတ်ခတ်တဲ့လီယောဟန်တပည့်နဲ့တေဝရကိုဟောကိုခက်လာစစ်ကောင်းလေနော်။ယောဟန်ခရစ်ဝင်ကျမ်းနဲ့ယောဟန်ဩဝါဒစာကိုရေးတဲ့သူကရှင်ယောဟန်တယောက်တည်းဖြစ်တယ်။နော်ပွားကိုယ်ဝိဒါလီဆောဆူလာဘင်းယောဟန်လီဒါဆောယောဟန်တဖို့တာကောင်းနေမိရာဆောယောဟန်ကခေါ်လို့ဗျာဒိတ်ကျမ်းကိုလည်းရှင်ယောဟန်ပဲရေးတာဖြစ်ပါတယ်။နော်ပတ်ခတ်တဲ့လီလောဖလာနာကေမိရာဆောယောဟန်နဲ့ကွယ်လို့ယောဟန်ခရစ်ဝင်ကျမ်းမှာကတော့အစအုံနိုင်နှုတ်ကပတ်တော်ရှိ၏ဆိုတဲ့စကားနဲ့အစတူထားတယ်။နောက်မိမိလားအလီယိုဟာနဲ့ဆာရဝဒလလက်ခတ်ဒီခဘုန်တက်လူဝဲတဲ့ဗျာ။လက်ဒီလက်ပါနေ။ယောဟန်ခရစ်ဝင်ကျမ်းမှာအစအုံနိုင်နှုတ်ကပတ်တော်ရှိ၏ဆိုတဲ့အစအုံစကလုံးကိုတွေ့ရတယ်လို့ကဘာဦးကျမ်းမှာလည်းအစအုံနိုင်ဘုရားသခင်ကြီးကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတော်မူ၏ဆိုတဲ့စကလုံးတူတဲ့အစအုံတစ်ခုတွေ့ရတယ်။နောက်ဖဲလီယောဟန်ကိုနေပတိပါလေလက်တီလက်ကိုနေတက်လူဝဲဒါလက်လီတမရှိဘူးနာကိနေနော်ကဆိုင်ရတီလော်ဒါနော်ဒါဖလာဝဲဖက်နေနော်တက်လူဝဲစစ်ကောခိခါလောစောအာဒီတော်လာနော်အစဦးဆိုတဲ့စကလုံးကိုကဘာချမ်းမှတွေ့ရတယ်လို့ယောဟန်ကျမ်းခရစ်ဝင်ကျမ်းမှာတွေ့ရတယ်နော်လက်ခတ်ဒီခဘူတက်တော်နေပတိပါလေလီဆိုစီတမရှိဘူးဒါလက်လီယောဟန်ကိုနာကိနော်ပတိပါစစ်ကောနေလောယောဟန်ခရစ်ဝင်ကျမ်းမှာပြောတဲ့အစဦးကတော့ဘာမှမရှိခင်ကတည်းကရှိနေပြီးသားပန်းစင်းရှင်အစအုပ်ကိုပြောခြင်းဖြစ်တယ်။နောက်မင်းမလဲလီယိုဟာတေဝရနော်လက်ခတ်ထီခတ်ပေါ်နေတယ်တေဝရလလက်တာတူနော်မီပါနေတတိလောပါလာခက်လက်ခစင်းနေအဝဲတော့တေဝရကြီးဝင်ကဘာဦးကျမ်းမှာပြောတဲ့အစအုပ်ဆိုတာကတော့ဘုရားဖန်ဆင်းလိုက်တဲ့ကောင်းကင်မြေကြီးရဲ့အစကိုပြောတာဖြစ်ခြင်းဖြစ်တယ်။နောက်မင်းမလဲတောင်းမရှိတေဝရလလက်ထီလောကောနေတယ်မေဝရလက်ကဆိုင်ရတိလောပါလောဝဒအာမူခတော်ခွေလာအကြောင်းပါနားလဲရလို့ဆိုရင်ယောဟန်ခွင့်ကျမ်းရဲ့အစကပထမအစလို့ပြောလို့ရတယ်။ကဘာဦးကျမ်းကအစအုပ်ကဒုတိယအစလို့ပြောလို့ရတယ်။နောက်မိမိလားလီယိုဟာတေဝဲလက်ထီလက်ကောပဲနေတက်လူပဲဖြစ်ကနေတာလက်ထီလက်ကောနေအဲ့တော့တေဝဲလက်တက်ကေရောနော်မီပါလက်တက်လို့ထူလို့ရ။မိမိလားလီတောင်ရှိတေဝဲဟောနေနေပကတဲ့လက်နော်ဟီခီလက်တက်တေလောပဲတာဘုခုတော်ဟောနေနော်။ယောဟန်ခရစ်ဝင်ကျမ်းရဲ့ဩဝါဒစာယောဟန်ဩဝါဒစာရဲ့ဗျာဒိတ်ကျမ်းကိုရေးတဲ့ယောဟန်ဆိုတာတင်္ဂါတဲ့တယောက်ဖြစ်ပါတယ်။နောက်ဘာလက်ကိုယ်ဝဲတာလီယိုဟာဝဲတော့ဘာလဲကိုယ်ဝဲတာလီလော့ဖလာဝဲနေမိဝဲတာဆိုယိုဟာလဲတော့ဘာမညာဟုတ်ကြတယ်နော်တန်ငါတယ်ဆိုတော့ပညာမတတ်ပါဘူးဘာမညာဘူးစီရနေနေတကောကစင်တော့ပါချန်တပ်ပုတ်ကူလည်းမဟုတ်ပါဘူးဒါတမင်ပါသိလီဆိုဆွေးပါဒါပေမဲ့ဘာမှမရှိခင်ကလေးကဖျားရှိတယ်ဆိုရဲအကြောင်းကိုတနာနဲ့ယောဟန်ကမြင်သွားတယ်။ဘာသာတနာကြီးတော့နော်တခလာတာအုံးနော်တမီဒီမနဲ့ကစားရောအိုလက်တလာထူလို့ရလောနေနေဘာခါတော့ဘာမညာဘုဆောယောဟန်ကတိဝဲတာ။ကဘာကြီးကိုဘသူဖန်ဆင်းခဲ့တယ်လဲဆိုတော့အစအုံးမှာရှိတဲ့နှုတ်ပတ်တော်ကိုယောဟန်မြင်သွားတယ်။နော်ဟောက်ခွဲနေနေနော်မတတိလို့လေလာဆာလာအစတော့အခွက်ချင်နေနေနော်ဆောယောဟန်တိဝဲတာလဲယောဟန်ပြောထားဖို့နော်ယောဟန်တစ်တစ်လေးမှာဒီလိုပြောပါတယ်လီယောဟန်ဆဒုတ်တော်အစဘုတ်တော်ဒီလလွေအစဦးနိုင်နှုတ်ကပတ်တော်ရှိလက်တီလောကနဲ့တက်လူဝဲနှုတ်ကပတ်တော်ဒီဖယားနဲ့အတူရှိတော့တက်လူနေဝဲတာကစားရော
နောက်ပပတ်တော်သည်ဖရာသခင်ဖြစ်၏တော်တော်လေးနမိတ်ရောလောထိုနောက်ပပတ်တော်သည်အရာခတ်သိမ်းဖန်ဆင်း၏အဝဲတည်းဥဝဲတော်ရောလဲထီလဲတော်လောကရတခဲလခဲစီကေတော်ဝဲလာစုဘူထိုနောက်ပပတ်တော်၌အသက်ရှိ၏တော်တော်လေးကေတော်လဲတကယ်တော့လားစုဘူကနေတို့ကတော့ဒီမှာတမှုဝဲလို့ဘူးတတမှုနေမေပေါ့ကနေတော့ထိုနောက်ပပတ်တော်သည်ဒီလောကရဲ့အလင်းဖြစ်တယ်တော်တမူဝဲနေတော့လက်တော်တီဝဲနေတဲ့ဝါဟောက်ကွတ်တာပေါ့လောအစမှာနှုတ်ကပတ်တော်ဆိုတာရှိပါလေလက်ခတ်တိခောက်ဝင်တက်ကလူဝဲနှုတ်ကပတ်တော်ဒီဖျားနှစ်အတူရှိတယ်တက်ကလူဝဲနေကိုတို့ဘုခေါ်တာဆိုင်ပါအစနှုတ်ကပတ်တော်ရှိတယ်ဖျားရှိတယ်ဟောရွာကလူဝဲတက်ကလူဝဲတော့ဆိုင်အောင်ပဲနှုတ်ကပတ်တော်ဒီဖျားနှစ်အတူရှိတယ်တော့တက်ကလူဝဲနေကိုဝဲတာဆိုင်ပါနှုတ်ကပတ်တော်ဒီဖျားသခင်ဖြစ်တယ်တော်တာကလူဝင်မိနာကဆာရတော့ကဆာအစွေနောကပတ်တော်တပါမိမိဒီတော့ရွာကလူထားတခါတော့ကဆာရွာတခါဆဲရကအဲ့ဒီနောကပတ်တော်ကိုယ်တိုင်ကလည်းဖျားဖြစ်တယ်တော့တာကလူဝင်မိစစ်ကကဆာရွာအဲ့ဒီနောကပတ်တော်ကကိုယ်တိုင်ကလည်းဖန်ဆင်းရှင်ဖြစ်တယ်ဒါပေမဲ့တာကလူဝင်နေကြတော့စကောကွာတိလို့တော့တခါစစ်ကလားဒါဆိုနားလေရတာကဒီနောကပတ်တော်ဆိုတာကဒီကနေ့ခရစ်တော်လို့ခေါ်တဲ့သားတော်ကိုပြောခြင်းဖြစ်တယ်။နောက်တက်ကလူဖဲနေနေအဲ့တော့တေဝဒါလည်းမြေဝဒါလည်းမြူဆာတဲ့ဘက်ကောဝဒါလည်းခရစ်လာမေးရောဖားလေလား။နောက်ဘဘတော်ဒီဖယားသခင်နဲ့အတူရှိတယ်လို့ပြောတဲ့ခါမှာဒီဖယားသခင်ဆိုတာကခမီးတော်ကိုဆိုလိုခြင်းဖြစ်တယ်။နောက်တက်ကလူဝဲတော့ကဆရွာဖဲနေကဆရွာနဲ့အဲ့တော့တေဝနဲ့အဲ့တော့တေဝပါကဆတာ။ရှေယောအခန်းကြီးချက်လေးမှာယေရှုကလူစားတည်ယူတဲ့ယေရှုကငါနဲ့ထပ်ထမ်းများတူတဲ့ဝိညာဉ်တော်ကိုဆင်လို့မယ်လို့ပြောတယ်။ယောဟန်တချိလူနေတဲ့ဝနတော်ဝါလက်အလောကတော်ရာသာသောစီကဆက်နဲ့ဟိုကပလာတော်ဝဲတဲ့နော်။ဒါကြောင့်မလို့ခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်ကအတူတလုံးတဝတဲ့သုံးပါးတလုံးတဝတဲ့ရှိတယ်ဆိုတာကိုယောဟန်ကျမ်းမှာမြင်ရတယ်။အခုနေပကစားဘုကစားသာသောစီကဆက်မင်းတတ်တမီခေါ်လာတယ်မထင်ပါလားလေယောဟန်ဘုနော်။ဒီဒီစကြတော့ကိစ္စနားထောင်ဖို့လိုတယ်။အခုနေဘကပဒုံနာလောတိလို့ဆင်းနေတယ်ဒီခမီးတော်ရောသားတော်ရောဝိညာဉ်တော်ရောကိုဘသူကမြင်သွားတယ်ဆိုတန်ခါသေးယောဟန်ဆိုတဲ့ပုဂ္ဂိုလ်ကဖယားသူကိုဖွင့်ပြလိုက်တယ်ပါကစားပုဂ္ဂစားသာသောစီဝဲသာသောစီစားဝင်မတားတိလဲနေနေဆိုယောဟန်လာမင်းဘွားမှာညဘုရားကြီးနေထိဝဲတယ်နော်ဖယားကဘာကိုဖန်ဆင်းခဲ့တဲ့သူဖယားကိုမြင်ပြီးတော့အဲ့ဒီဖယားကဘာကိုဖန်ဆင်းပါတယ်ဆိုတဲ့ယောဟန်ရေးချတာကိုဖယားကကျွန်တော်တို့ကိုအတိမတ်ပြုဖို့တဲ့စာအုပ်အနေနဲ့မှတ်တမ်းတင်ပေးရအောင်။နော်ခေါပလက်ကစားရည်တီလော်တလော်နေတော့ဆောယိုဟာထိဝဲသွနေနေနော်ကစားရောင်းနေနေအဝဲပါပနော့နေပါလေလေဆောစီဝဲနေနော်။ယောဟန်ကသူ့စိတ်ကိုသူရေးချလို့မရဘူး။ဆောယိုဟာတကွဲဒီသောအတအစာဟဲ့ကိုတော့ပါ။ဖယားကိုယ်တိုင်မဖွင့်ပြရင်ဒီကဘာကိုဖယားဖန်ဆင်းခဲ့တယ်နှုတ်ကပတ်တော်ခမီးတော်ဝိညာဉ်တော်ဆိုတာသူပြောလို့မရပါဘူး။နောက်ကဆရာမိတလောဖာတော့နေရာနေအဝဲကကွယ်ဝဲတာတော့နောက်ဟုတ်ခုခဲနေကဆရာတိလောလောဖိုးကစားပန်းကစားသာဆိုစိကစားနေတဲဝတဲ့သေးပါဆုလနာဒိဗေကယောဟန်ဆိုတဲ့ပုဂ္ဂိုလ်ဟာဖန်ဆင်းရှင်ဖရာကိုတုံ့ပြန်ခဲ့ရဆိုတာကစံစာတိချင်းတော်ချင်းတက်ချင်းနဲ့မဆိုင်ပါဘူးနောက်ဆိုယဟတ်တိဝဲတာလေကဆရာတိလောမှုခုတော့ကိုလာမေဖိုးကစားပန်းကစားသာဆိုစိကစားနေတမီလာဝဲသီလီဆိုစီနာပိုလီဆိုစီကိုပါတကယ်လဲသူဟာပညာမတတ်တဲ့တန်ခါတဲ့ဖြစ်ပါလေအဝဲနဲ့နေမိဝနာပေါ်မှာညဘူးလဲတကွကစီတော့ပါတကဒါပေမဲ့ယေရှုဆိုတဲ့ပုဂ္ဂိုလ်နဲ့သူပေါင်းတဲ့ယဉ်နီလာတဲ့ခါမှာဘုရားဘသူလဲဆိုသူသိပါဘာသာတနေ့တော့ခေါ်လို့လာအဝဲရေမတော့ဘာကညောယေရှုတကကြီးကခွင့်တော့တော့ကဆရာမိမတကလည်းအောင်သိညာလာတော့ဒါကြောင့်လို့ယေရှုဘသူလဲဆိုတာကိုကျွန်တော်ကိုယ်တိုင်ယဉ်နီကျောင်းဝင်ဘုရားဘသူလဲဆိုတာသိကျွမ်းဖို့အကြောင်းရှိတယ်အခုနေ့ဘဝနဲ့ဘလို့ကလည်းပပသိညာစကယေရှုမိမတကလည်းလေကလို့ဖာရကဆရာဒီလည်းဘကရသိညာမရတယ်နော်ဘာမှမဟုတ်တဲ့တန်ခါးတဲ့ယောဟန်ကိုယေရှုအားဖြင့်ယေရှုနဲ့ယဉ်နီးခြင်းအဖြစ်ဖျားဘုသူလဲဆိုတော့ဖွင့်ပြလို့ရရင်ဒီကနေ့ကျွန်တော်တို့ကိုလည်းပဲယေရှုအားဖြင့်ဖျားဘုသူလဲဆိုတာနားလည်ဖို့အခွင့်ရှိတယ်နော်ဆိုယောဟန်တမိတာနော်မိပါဘာသာနာခေါပလုံးလာအဝဲတာရေတော်ယေရှုတော်သိညာကဆရာမိမတာတကလည်းနေဘဝဆက်ကနေမင်းရေတော်ကဆရှုပြီတော့နော်ဘကသိညာမကဆရာနေနေအရင်တော့ဆက်ကနေနော်ဒီနောက်ဘက်တော်ကယောခန်ကြီးတဲ့အငယ်၁၄မှာလူဇာတိခံယူတယ်လို့ပြောတယ်။နောက်မင်းနဲ့တာကလူဝဲနဲ့ယောဟန်ဆက်တော့တောဆုံးရှင်ရည်လေဝတာဟိဟိနေနေ
ဘာဟုတ်ဘောအကိဟောနေနော်အဲ့ဒီလူဇာတိလာခံယူရတဲ့ရွယ်ချက်ကအခန်းငယ်29မှာဤလောကဤအပြစ်ကိုဆောင်ယူသွားတော့ဖယားသခင်တိုးတငယ်လို့ဗတ္တိဇံယောဟန်ကအဲ့မှာဒီလိုပြောထားတယ်နော်အဝဲဟဲ့ဒီဟောကဘုတ်ကိဝတ်တူကလေးဟောနေနေနော်ကစားရတဲ့ရလဝါဝဲနေနေမေသုဘလကစောပြီးဘာကဘုတ်တတယ်ပါနေနော်အဆောင်မှာနှုတ်ပတ်တော်ရှိတယ်လက်ထလကနေတကလူဝဲနှုတ်ပတ်တော်ဖျားနဲ့တူရှိတယ်တကလူဝဲနေဦးတော်ကစားရနှုတ်ပတ်တော်ကဖျားဖြစ်တယ်တကလူဝဲနေမိကစားရအဲ့ဒီနှုတ်ပတ်တော်ကအရာခသိန်းဖန်ဆင်းတယ်တကလူဝဲနေတင်းတော်ကခဲလာအရင်နုတ်ပတ်တော်မှာအသက်ရှိတယ်ဒေါတာကြီးဝင်းနေဦးရတမူဒီလောကအတွက်အလင်းဖြစ်တယ်ဒေါတာကြီးဝင်းနေကရဝဒဟောက်ခွတ်တက်ပါလေလောအရင်နုတ်ပတ်တော်လူဇာတိယူတယ်ဒေါတာကြီးဝင်းနေဟဲ့ဟိနေဟောက်ခုဘုကေဝလူဇာတိယူတဲ့အခါမှာသူ့ရဲ့နာမည်ကိုယေရှုလို့ခေါ်တယ်ဘယ်ဟဲ့ဟိနေဟောက်ခုဘုကေဝကလည်းနေပတ်တော်ကိုလည်းယေရှုနေလောယေရှုရဲ့နာမည်အဓိပ္ပာယ်ကယေရှုအခေါ်ပြောနေမိမိလူတို့ကိုအပြစ်မှကယ်ချွတ်မိသူမေပွားတော့ဟဲ့ဒီခေတ်ကဘာလဲတတ်တယ်ပါလေနော်ဒါကြောင့်ယောဟန်မှာလည်းမိမိလူတို့ကပြုံးမကယ်ချွတ်မိသူဆိုတော့ယေရှုရဲ့အိဗေကမတ်သက်ချမ်းမှာပြောလာဖြစ်တယ်။နော်ယေရှုဆိုယောဟန်ပြောရလဲယေရှုအမိခေါမျောမိဘာလဲဆိုဝေပါတတ်တယ်ပါလေပလောင်းနဲ့လလိမဆဲဘူးနော်။ယောဟန်ကျမ်းထဲမှာတော့ဤလောကရဲ့အပြစ်ကိုဆောင်သောဘုရားခင်သိုးငယ်နေနဲ့ပြောတယ်။မိမိလည်းလေယောဟန်ကိုနေတဲ့ဝနာမေသောတိလကဆောကေဘာကိုဘတ်တယ်ပါလေနော်အဲ့ဒီပြစ်ကိုဘယ်မှာဆောင်သွားလို့ဆိုကားတိုင်းမှာဆောင်သွားတာဖြစ်တယ်နာဝကဆောကေဘာကိုဘတ်တယ်မနေတာလို့ဖြစ်လေလက်သူစညာလို့လားလူဇာတိခံယူတော့လောကရဲ့ပြစ်ကိုကားတိုင်းမှာဆောင်သွားတာကိုလက်ခံရင်နော်အဝဲဟဲ့လောဟကုခလဟိနောကိုဘုကိဝါဒဆောကေဘတ်တယ်ပါဘတ်တယ်ပါလေနမိတုလို့တော့ဒါကြောင့်ယောဟန်၁၁နှစ်မှာထိုသူကိုလက်ခံသမျှသောသူဒီဟူသောကိုရောကိုယုံကြည်သောသူတို့ကဘုရားခင်သားဖျက်သောအခွင့်ကိုပေးတယ်လို့ပြောတယ်ဒါပေမဲ့လေယောဟန်စတုတော်စပါးစီခင်းနေတယ်မလားနော်ဘွာလက်တူလို့စုကေနာပြောနေနေဟိုစုမလဲကဲကဲတော့အဖိုးနေလောယောဖိုးနေလောဒါကြောင့်လို့နှုတ်ကပတ်တော်ရှိတယ်နှုတ်ကပတ်တော်ကလူဇာတိယူတယ်လူဇာတိယူတဲ့ယူရချက်ကလူပြစ်ကိုဆောင်သွားဖို့ဖြစ်တယ်ဆောင်သွားတဲ့လူပြစ်ကိုဆောင်သွားတဲ့ယာကိုယုံကြည်လက်ခံရင်သူကဖယားသားဖြစ်တယ်နော်တတ်တယ်မလားဒီတော်လေးဆက်စီတယ်နဲ့တက်ကလူဝဲဒေါက်တာကလူဝဲနေနေအရင်ကခုဘိုးကြီးရောအရင်ကဘုကိကတော့ဆုကွေးဘာကိုပတ်တယ်ပါဒါဟိဝါလဟဆုကွေးဘာကိုပတ်တယ်ပါလက်သူညာလို့ကလည်းမြေဝဲတာကဆရောဖုခွားတယ်နော်ယောဟန်6ထဲမှာတော့ဒီလိုပြောတယ်လာလီယောဟန်ဆတော့ခုနစ်တယ်ဝဒီဘာကိုယုံကြည်တော်သူဒီဝါလဆုကိနာကရနေသာဝရအသက်ကိုယာဤခဏပါတမိုးထူရောယောဟန်7:25မှာတော့လီယောဟန်စီတာခီစီရနေဘာကိုယုံကြည်တော်သူဒီဝါလဆုကိနာကရနေတေလုံတော်လဲရှင်မိမယ်မင်းစီပါစရကမူဝဲလားဒါဆိုယောဟန်ကျမ်းမှာ position နှုတ်ဘတ်တော်ဆိုတာပြောတယ်။နောက်လက်လီယောဟန်ကုနေနေ one left till on that name ဝင်တာတန်ကလူနှုတ်ဘတ်တော်ဟာလူစားတိယူတယ်။တန်ကလူနေဟိနေဟောက်ဘုကိကိုရွေချက်ကလူရဲ့အဖြစ်ကိုဆောင်သွားဖို့ဖြစ်တယ်။အတတုကလျာနေနေကဆော်ယူဘာကိုမတတ်နေပါ။တစ်တိုင်ပေါ်မှာဆောင်သွားတာဖြစ်တယ်။အဝဲဆိုဝဲလာလက်သူစညာလို့ဒီလုံရက်ကိုလုံလက်ခံရင်နော်နမိတုလို့တတ်မှာဝဲနေယုံကြည်ရင်နမိနာရင်သာရတက်ရတယ်ဒီမှာတမုထွရောဘုရားခင်သားဖြစ်တယ်ကဲတော့ယွာဖို့ရတော့အစိုးယောဟန်ခရစ်ဝင်ကျမ်းကဘုရားကရဲ့အသက်ကိုလူတယောက်ဘယ်လိုရမလဲဆိုတာကိုပြောပြထားတယ်နော်မိမိနေနော်လီယူဟာဝဲနေနေတက်ပြဝဲရလို့ဘွာကညောပြကနေမှာတမုထွရနေလဲနော်ယောဟန်တုံးနေမှာအဲ့ဒီအသက်ကိုမရရင်ဘုရားခင်နိုင်ငံတော်မဝင်ရဘူးဆိုတဲ့အကြောင်းလေးတက်ပြောထားသေးတယ်ဒါလည်းဒီဟာကနေတဲဝရနော်ဘွာလည်းယောဟန်3ထဲမှာဖခင်ရဲ့အသက်ကိုမရဘူးဆိုရင်ဖခင်ကနိုင်ငံတော်မဝင်ရဘူးဆိုတာလည်းထပ်โอเคလက်လီဟာဆက်တော့သောက်နေတယ်ဗျာ။နော်မင်းတင်းနေမှာကစားရအတောက်ကနေနော်တလဲတယ်ဗျာလေယောဘောမှုပါ။ယောဟန်ခရစ်ဝင်ကျမ်းကနှုတ်ကပတ်တော်လူစားတိလာယူတဲ့ရည်ရွယ်ချက်ကိုယုံကြည်လက်ခံခြင်းမရှိရင်ဖခင်ရဲ့အသက်ကိုမရဘူးဆိုတာနားလည်ရတယ်။နော်လက်လီယောဟန်ကနေတယ်ဗျာနော်ဝါကစားရဟဲ့ဟိနေဟောက်ဘုကိဟောလုံးနဲ့မြေတူတူလောနဲ့နိဗ္ဗာန်တူတေးပါယုံကြည်လက်ခံရင်တော့အဲ့ဒီသားတော်မှာပါတဲ့အသက်ကိုရတယ်ဆိုတဲ့အဓိပ္ပာယ်ကိုနားလည်ရတယ်။နော်နမိတူလိုနမိနာဟောနဲ့နေတော့လက်ဖဖဘုတာဘုဝဲနဲ့နေနေပါတော့တက္ကယောခရစ်ကျမ်းကိုအကျမ်းပြပြောတာဖြစ်တယ်။အဝဲနေမိနာတော့အကျမ်းလက်ကစားရလေယောဟန်တဲဝဲတာလည်းပါခတော့လေယောဟန်ဘုညောဒါကြောင့်ယောခရစ်ကျမ်းကဘသူမဆိုထိုသားတော်ကိုလက်ခံရင်
နောက်ကပတ်တော်ရဲ့လောက်ရက်ကိုလက်ခံရင်ဖျားမှာဖျားရဲ့အသက်ကိုရတဲ့အကြောင်းကိုရှင်းပြတယ်။ အခုနေ့လက်လျောဟာဘုနေတော့မင်းတို့လို့ဖွားဝဲဤတော့မင်းတို့လို့အတမွေးနေကနေပါဝဒတမွေးလက်ဖွားဘုနော်ဒါပေမဲ့ဩဝါဒကျမ်းကြတော့ယုံကြည်သူဆိုတဲ့အဲ့ဒီအသက်ကိုလက်ခံရထားပြီးသားသောဘောင်းငယ်လို့ကိုပဲပြောတာဖြစ်တယ်နောက်ပါခလာလီတသုတသောဘုဟုတ်နေတယ်ဝဒဘာလို့တူလို့နေကြတော့ဝဒဘာပဲဖြစ်ဖြစ်ဟုတ်ဒါလည်းပြောရအောင်ဟုတ်ပြီဩဝါဒစာမှာကတော့ အသက်ရထားတဲ့ကေတင်ချေရတော်သူတွေအကြောင်းကိုပဲပြောတယ်။နောက်မင်းလည်းလိသာသသောက်ဝင်နေဘွာလည်းနိဗ္ဗာန်တန်ကိခေါကေတာမူးနေတော့တယ်ဝလား။ခရစ်ဝင်ချမ်းကအသက်ကိုဘယ်လိုရမလဲပြောတယ်။မင်းလည်းခရစ်သာသမူးနေနေအသက်မူးတော့ဒီလေတယ်ဝလား။ ယောဟန်ခရစ်ဝင်ကျမ်းကလူတိုင်းကိုဖျားပေးတဲ့အသက်အကြောင်းကိုပြောတယ်။ဒါမင်းလည်းယောဟန်ဘုရားတဲ့ဝလားကစားရွာခေဝဲတာမှုစုပါကိုရတယ်ဝ။ယောဟန်ဩဝါဒကျမ်းကြတော့အဲ့ဒီအသက်ကိုရရှိလက်ခံထားပြီးတော့ယုံကြည်သူဟာအဲ့ဒီအသက်နဲ့ဘယ်လိုဆက်အသက်ရှင်မလဲအကြောင်းကိုပြောတယ်။မင်းလည်းယောဟန်ကသုတ္တသောဘုခေါနေနော်တာမှုလည်းပြနေပါတခါနဲ့ပကမှုခုတော့ဖတ်တယ်လေ။ အဲ့ဒီယောဟန်မှာဗျာဒိတ်ကျမ်းကိုကြီးတယ်။ဒါဆိုယောဟန်ဝင်တော့ဒီကွယ်ကွယ်တာလီလောက်ဖားတယ်။ယောဟန်ခရစ်ကအသက်ကိုရဖို့အကြောင်းပြောတယ်။နောက်မင်းလားခရစ်သာသမုန်နေလာလီယောဟန်ဘုရားတဲ့ဗျာကနိဗ္ဗာန်မှာဘူး။ဩဝါဒစာကရတဲ့အသက်နဲ့မွေးလျော်ဖို့ပြောတယ်။နောက်မင်းလားအာလီယောဟန်သက်သက်ဆောင်းနေတယ်ဗျာလား။နိဗ္ဗာန်မှာဘူးလို့ကမူလာပဲလေတမွေးနေကို အဲ့ဒီရတဲ့အတန်းနဲ့မွေးလျော်မှာဗျာဒိတ်ကျမ်းအဆုံးမှာဘုရားပါလို့မလဲဆိုတာကိုဝင်စားခွင့်ရှိမဲ့အကြောင်းကိုပြောတာ။ဟောဘုရားနိဗ္ဗာန်မှာမူလာတာတမွေးနေလीတော့လက်လီလောက်ဖားဖို့နေနေတော့ကပတူနိဗ္ဗာန်တမ်းနူးသိတဲ့ဖားတယ်လေဆောက်ရတယ်နော်။စင်ပြီလား။ဘာလို့ပါစား။စင်ပြီလား။အရှင်ပြမလား။အရှင်တော်နေရ။ရလား။ဒါတော့ယောဟန်ခရစ်ဝင်ကျမ်းရဲ့ယောဟန်ဩဝါဒစာရင်ဗျာဒိတ်ကျ
tapi ai tama a yee chi song ga christo ye atet a chang chi chi song phe ne a re do ka de la yesu christ ta mu ni lo christo chan ma atet ko pei mo la ga phit de me me la li yo ha ba ka la christa ta mu ni ni ka he ta mu o wa la chan ma ya de atet ne ba lo met ta phwe me byo le for jo ha ဩဝါဒကျောင်းဩဝါဒမှာဩဝါဒတက်တယ်ဘယ်လိုရှိကြပါလဲလီတယောဟကီဟာတယောဟကူနေတဲ့ဝဒီလေတေဝဒါလောတောင်ဘူးလပနိမိုင်နေပကမလာလာဘူးဒီလေအဲ့ဒီကိုမွေးလျော်တက်မှာပြာလေးကျမ်းမှာရှိတဲ့အဆုံးမှာရှိတဲ့ဘုရားရဲ့ရွေချက်တူရောက်မှာဖြစ်နော်လီယောဟာတသုတ္တသောဘူးနေပမင်းမလာတော့ယေရှုလက်တောင်ဘူးကူလေးနေလက်လီလောဖားဘူးနေပကနေပါဒါဒီတာဘုရားပါ ကဘာမချမ်းမှာဖရာကလူကိုဖန်ဆင်းတယ်။နော်လဲအလီတမရှိဘူးနဲ့ဆရာတိလောဘာဟုတ်ဘူး။ငါတို့ပုံတံတဲ့တဏီတရံဒီလူကိုဖန်ဆင်းကြစို့လို့ပြောတယ်။ဒါဟဲ့ဘောပတိလောပေါင်းညတိတော့ပကိဘောကေ။ဖန်ဆင်းတဲ့ကငါတို့ပုံတံတဲ့လူကိုဖန်ဆင်းတယ်လို့ပြောတယ်။ဟဲ့တိလောဝဲနေမောပတိလောလောကတိတော့ပကိဘောတဲ့ဟုတ်လား။အဲဆိုဖရာဖန်ဆင်းလိုက်တဲ့လူကဖရာနဲ့တူစီချင်တယ်။အခုနေ ဝါကညောလက်ဆက်ရတိလောနေကဆက်ရအဲ့ဒါလောကတော့နေအင်္ဂလိပ်ကျမ်းမှာလက်အပ်ငါတို့ပုံတံတဲ့လို့ပြောတယ်မင်းမလားလေဆိုစကလာဝနေတော့လက်နော်ကျတော့နော်မောပတိလောလက်အပ်ခရိတ်မန်လက်အပ်ဆိုတာအများမန်ဆိုတာတယောက်တည်းနော်ဒါလက်လက်နေမိတာအာမော်နော်မင်းမလားမန်နေတကားနော်ငါတို့ပုံတံဆိုတဲ့ခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်အများဖြစ်တယ်မန်ဆိုတာတယောက်ဖြစ်တယ်နော်ဘာခရလက် လက်တော့နေနေတော့လည်းဖုံးစာပန်းစာသာသောစီစာအာမင်းလားမဲပါကညောနေတော့ခါလာပြီးတဲ့အခါမှာသူကအောက်မှာဆက်ရတဲ့ခါကျတော့ကပောက်ချန်ခန်းကြီးတဲ့ငယ်29မှာတော့ထိုသောဖျားသခင်သည်မိမိပုံတံနှင့်အညီလို့ရေးသားပြန်တယ် Emelalita mo shesa do tasawu kisimni ngane ne dewda no
Din lo we logarit do akiwo asami lo. 26 ma nga ro pong tran ni lo pyo dai. Me me la ki ji khu ni de wa da no. Di biki bu go. 29 ma cha ro mi mi pong tran lo pyo dai. Me me la ki si ni ni biki bu go. Ba kwa le. Lo chwa di le. Ange 26 ma nga ro pong tran lo ni ni. Let us ane 29 ma in his image mimi pong de ne ni lo jo yi da le no mimi le ki chi khu ne de da no lo ga do ki bu go mimi le ki chi ni ya le ni mi bu ki bu go ni la mi di nga do pong de ne mimi pong de ha la no lo kwe lo ga do di do bu ki bu go da mi bu ki bu go nga do pong de kami lo ta lo ta shin lo win ni lo ye pong de ne ni ဒီရောက်တဲ့တော့သူကိုဖန်ဆင်းတယ်29ကျတော့မိမိပုံတံညီရတဲ့မိမိပုံတံတူပဲဆိုလို့တယ်အဲ့ဒီတူဆိုတဲ့ပုံတံကဘသူကိုယဉ်ညွန်းလဲဆိုယေရှုခရစ်ကိုယဉ်ညွန်းခြင်းဖြစ်တယ်အာမင်တော့ခကြီးခုနေဘက်ဖာလာကျွန်တော်ကရှင်းတယ်ဗျာနော်ဒါရောစီမရမော်တီလောပွားကညောဒီပုဂ္ဂိုလ်တဘဝဲအသုဒီပက္ခစတာဝဲတော်ကေခစ်စင်းနေဒါရောတီလောပွားကညောဒီအခေါ်တာဝဲဆိုတော့26မှာအများကြီး29မှာအနည်းကြီးမေမေလာခီစီခွေးနေမိတာတော့အာမေမေလာခီစီတွေ့ရနေအကြအနည်းကြီးဆိုတော့မိမိတန်ဆိုတာကယေရှုကိုမြင်ဖို့ပြောတာဖြစ်တယ်နော်မေမေလာတဲ့ဝါအကြနဲ့အဲ့တော့တဲ့ဝါလည်းပကတိမွေးယေရှုအကြည့်ပါကြောင့်လူဆိုတာကကိုယ့်ဟာဘယ်လိုပုံတံမျိုးအသက်ရှင်မဖျားလို့ရှိလဲဆိုတော့တီးဖို့ဆိုရင်ယေရှုကိုကျွန်တော်ကြည့်ဖို့လိုတာအခုနေပါကညောတဲ့ဘာနဲ့မြဲတော်လည်းကဆိုင်ရအဲ့တော့လည်းယခုမူတည်လိုက်နေတယ်ဘကဘာတိယေရှုဝဲနော်အရင်ပန်းစင်းတဲ့လူကိုဘုရားကအေဒီဥယျာဉ်မှာထားတယ်။အစရောတိတော်ဘာကညောတော့ဘာလဲဟိတိတတလောက်မူ။အဲ့ဒီအေဒီဥယျာဉ်လမှာအပင်နှစ်ပင်ရှိတယ်။ဘာလဲဟိတိတတလောက်ကတော့ဥယျာဉ်ကသစ်ကြီးလေ။ကောင်းမကောင်းသင်ချောင်းရပင်နဲ့အသက်ပင်ဆိုတာရှိတယ်။အသညာတကိတာသက်တကယ်တော့တော့သစ်တောင်မူ။ကောင်းမကောင်းသင်ချောင်းရပင်အတိကိုမစားနဲ့။ဒါသစ်အသညာတကိတာဥယျာဉ်တဘာဝသရကိ။ဂျန်နဲ့ရအားလုံးကိုစားခွင့်ရှိတယ်။မေမေလာကလည်းအောက်ခက်လာလို့ဂျန်နဲ့ရအားလုံးစားခွင့်ရှိတယ်ဆိုတဲ့အထက်မှာအသက်ပင်ဆိုတာနာမည်တိကျပါတယ်။နော်။သစ်လာကနေအော်သစ်ခက်လာလို့ဖလက်သစ်ကလာနေနေဟိုလားသစ်တာမဟုတ်တူလေ။ဒါကြောင့်မလို့အသက်ပင်ကိုစားပါလို့ဆိုတဲ့အတိတ်ကိုပြောတာ။ဟုတ်တယ်ခေါင်းညနေနေတဲ့ဝဲလားအော်သစ်တာမဟုတ်ဘူး။ကောင်းမကောင်းသင်ချွတ်ပင်ရဲ့တိကိုမစားနဲ့။သစ်ညတာကြီးတာအင်းနေတပောင်းလို့ကြီး။စားနေစားတော့နေမှာအေကံမန်သိမယ်။မနီလန်တော့နေကသီလာ။ဖယားကမစားနဲ့လို့ပြောတယ်။ဒါဆိုရင်တောင်းလို့ကြီး။စားရင်ဖြစ်မဲ့ကျိုးကျေးဇူးကိုကျိုးပြောတယ်။နော်နမေအော်နေတာပြတာကိုလည်းကဲလာတာအဝဲတဲချိုးပဲဘောင်းကောင်းပြင်ကိုစားရင်မပြုတ်လေသင်လည်းတရားတဲ့တာကိုဒီမောင်းရပါမလဲဒီနေ့ဒါဆိုဒီတော့ပြင်ရဲ့တီကိုစားစေချင်တာအခုနေ့သင်လည်းအသင်ရတဲ့တာကိုအသက်နဲ့ပြတော့ပါစားစေချင်လားစားစေချင်မစားစေချင်လို့ဆိုတော့ကဘာမဖြစ်စေချင်လို့လဲဒါဆိုရင်တမမောပါနေတဲတော်လည်းတကယ်တော့မနှူးလေမနှူးပါစေချင်လို့မစားနဲ့လို့ပြောတဲ့အိဗေကစားရင်ဖြစ်လာမယ့်အကျိုးဆက်ဒီမှာဆိုလို့နောက်စပါတပအောင်ကြီးခေါင်းညောင်းနေနေတော့အဲ့တော့ဘာနဲ့တလုံးမျိုးအောင်နေအပလူဖို့လားကဲကဲတော့တာတိနေလားမစားနဲ့စားရင်သေးမယ်တပအောင်ကြီးမျိုးကတိမစားစီချင်တဲ့တို့ဘကမသေးစီချင်ဘူးဘာမှမခေါ်တဲ့တဲတော်ဒီအောင်နေတဲ့တော်လည်းစီးပါဖို့ဒါပေမဲ့လူတွေကဒီကနေ့လူတယောက်တည်ရင်ဘုရားအလိုတော်ပဲလို့ပြောကြတယ်အခုနေ့ဘုရားတရားဘာတနော်နဲ့မစ်စီဘလော့ခ်နဲ့အိုးကဆိုင်ရအတပ်ပါလားကဘာဦးတွေကဘုရားကလူကိုတည်ဖို့ဖန်ဆင်းခဲ့တာဟုတ်ပါဘူးလဲလီတမွန်အနာလီအတမ်မရှေအဘူရနဲ့ကဆိုင်ရတည်တော်နေဆိုင်ရတဲ့တော်လဲကတိတော်လဲဘာကစီရောတည်တာဟာဘုရားအလိုတော်မှာမဟုတ်ဘူးနာတစီနေတယ်မစ်ကဆိုင်ရအတပ်ပါလားအစကလေးကဘုရားကမသိစေချင်လို့မစားနဲ့လို့ပြောတာဆလာအကတိတိနေဆိုင်တဲ့တော့ဘာကညောသီးပါခွနဲ့ဘာကညာကဆိုင်တဲ့တပောက်အောင်ဒါကြောင့်တည်ခြင်းဆိုတာဘုရားလို့တော့မဟုတ်ဘူးအခုဒီတသီးနေတဲ့မိဆိုင်တပတ်လာဘုရားကလူကိုရှင်ဖို့ဖန်ဆင်းတာဖြစ်ကဆိုင်ရဲ့လည်းဘာကညာကမူးခွနဲ့တည်လာလားထာဝရရှင်ဖို့ဖန်ဆင်းတာအဲ့တော့လည်းကမူးလို့ထွက်လို့ယူပဲတည်လာလားထာဝရဘုရားကထာဝရအလုပ်ကိုပဲလုပ်တယ်ကဆိုင်ရလားလို့ထွက်လို့ယူကြတယ်နင်အမတားလည်းလို့ထွက်လို့ယူတော့ထာဝရဘုရားဖန်ဆင်းတဲ့လူဟာထာဝရရှင်ဖို့ဖြစ်တယ်ဒါကဆိုင်ရတည်လို့ဘာကညာတည်းကနေအဲ့တော့လည်းကအုပ်မူးလို့ထွက်လို့ယူတော့တည်ဖို့ဖန်ဆင်းတာမဟုတ်တော့တည်လို့လည်းဒီတော့အဲ့တော့အေဒီကြီးကလူကိုထားပြီးတော့ဒါဝဲပါလိမိတိသတ္တလောက်ပြီးတော့ဘုရားပထမဆုံးပြည့်တဲ့ပညာကကဆရာဟိရောတတ္တသောချုပ်တဲ့နေကောင်းကောင်းတိကျတဲ့ပြည့်တိကိုမစားနဲ့သိသိကြလက်ကိတာဥရတနာတကိရတကသတ္တပါရိအတ္တပြည့်တိကိုစားအောသိတမူသာဘုရားကထုတ်လိုက်တဲ့ပညာကပထမဆုံးပြည့်ညာကဘာပညာလဲ
ကစားရွာသူတော်တသုတ္တသောအချုပ်တဲ့ညီမလေးကောင်းပါပါတိချာပြန်ဒီကိုကစားတယ်အဲ့တကိရတာအဲ့တတိတပါ့ရခဲ့ကစားပါလေကမောင်းပြီလေအဲ့ဒါဆိုအတိတ်ဘေကလူကိုဖန်ဆင်းပြီးတော့ဖျားပထမဆုံးထုတ်တဲ့ပညာကဗာပညာလေအခုလေကစားရွာတိလောပါကညဝီနာသုတ္တသောထေရဝါဆုတ်တဲ့ညီမသားတသုတ္တသောခါလာ ဘာပညာလဲအာမစားနဲ့လေဘုရားကလူကိုဖန်ဆင်းပြီးတော့ပထမဆုံးပြောလိုက်တဲ့ပညာကဘာပညာလဲကစားရတဲ့လောကကညဝိတာခေလဝတ္တသုတ္တသောအချုပ်တဲ့နေမတတိသုတ္တသောခါလဲအစာတော့ပညာဒါတော့သုတ္တသော ဖယားကလူကိုဖန်ဆင်းပြီးတော့ငါဖယားဖြစ်တဲ့မင်းတို့ငါ့ကိုထိုင်ရှိခိုးမပြောဘူးနော်ကစားရတယ်လို့ဘာကညောက်ဝိတာရန်ကြီးမြေကစားရတာချင်းတော့ပတ်ရတဲ့တဲဝဲပါမင်းတို့မမှန်ငါ့ကိုရှိခိုးမပြောဘူးနော်ဘာလို့ရထောက်ဖို့ထောက်ဖို့တဲဝဲပါဖယားကလူကိုဖန်ဆင်းပြီးတော့သူ့ကိုရှိခိုးဖို့ခိုင်းတာမဟုတ်ဘူးနော်ကစားရတယ်လို့ဘာကညောက်ဝိတာတမောအားလေးကပါတော့ပါ ရှိခိုးဘိုးရဲ့ချက်နဲ့ဖန်ဆင်းခဲ့တာမဟုတ်ဘူးနော်အဝဲတူကလေးဝဲလဲကမုန်းပါတော့တခါတော့တိလဝဲတိမရှိခိုးခံခြင်းလို့ဖန်ဆင်းခဲ့တဲ့ဘုရားမဟုတ်ဘူးနော်အဲ့လိုလည်းဘာတော့ခုနကဝဲတိလဝဲတိမပါလူကိုဖန်ဆင်းပြီးတော့ဖန်ဆင်းလိုက်တဲ့လူကိုဒီဟာစားပါမစားပါမစားနဲ့ဆိုတဲ့ပြည့်ညက်အစားတော့ပြည့်ညက်ကိုပဲရင်ပေးတာနော်တိလဝဲကညဝိတော့တဝဲနကရောတဝဲနကရောပါလေခေလဝဲတာတာအော
မှန်မှအသက်ရှင်လေအော်တောင်မိမကတော့မူနေတော့ဟန်စင်းစားကလေးကဖျားရှိခိုးမရင်တည်မယ်နော်လို့မပြောဘူးဟာဆရာလေးတည်လို့ဝင်နေတဲ့ဘာယမိကမနဲ့တည်လို့တဲ့တဲ့ပါဟန်စင်းစားကလေးကအစားတော့မရင်တော့တည်မယ်နော်လို့ဖျားတရီလေဆဆန်းနေတည်လို့ဝင်တဲ့တဲ့ကတော့တောင်းလို့မိကမနဲ့တည်လို့အမေရိကန်မှာအချာကြီးနေပြီးတော့ပမာပြီးသွားတဲ့အစားစားကြည့်ပါလားဘုန်းလျှောတယ်လေ။နောက်ဘုလားအမေရိကန်ကြီးတော့မင်းလည်းလက်ကော့ပြောတော့အစားတောင်းအောင်ပါနေဘလူးအစားတော့မှပြီးတော့တည်တဲ့မတားချဘူးလား။နော်တပါလက်စီတော့အော်တာအော်ကမလားစီးနေစစ်နာဘူးကရှိလားရှိလားဟုတ်ရှိတယ်အဲ့ဒါအစားကဘာဘူးကလေးကဖြစ်တယ်အဝဲနေစားတော့တာလဲစားတော့တာလဲ့တော့အာဟိတတာလောက်ဝင်လေဒါကြောင့်အစားတောင်းမှမလို့လေအခုနေပါတော့လာပါအော်ဖယားကမစားစင်ချင်တဲ့အရာရှိတယ်အခွင့်အရေးကစားရမင်းတဲတော့ပါနေစောင်းရှင်းလာမယ့်အကျိုးကျေးဇူးရှိတယ်နော်အဝဲနမင်းအော်ရနေကနေမဘလူဖို့တင်မဆိုးလို့မစားစင်ချင်တာနော်တဲတော့လက်စီးပါခွင့်တဲတော့ဒီအော်ပဲပါဒါဆိုဂျာဂျောင်းကျန်းဆောင်မှာရှိတယ်မစားတယ်လို့ပြောတဲ့အရာကစေတနာနဲ့ပြောတာအခွင့်အရေးလေးစောင်းစင်ပြီတပါအော်ရကြီးနေနေအခွင့်အရေးတဲဝဲလူသားအဲ့ဘောကလားဒီနေ့ကျွန်တော်ကအယူသိပြီးတော့ဟောဒါကဓမ္မဟောဖွဲ့ဒါကဓမ္မသစ်ဖွဲ့ခွဲခြားနေသေးတယ်အခုနဲ့ဘဝနဲ့ဘုရားယူတီလက်တဲကတော့နဲ့လီဆိုစီလာလီအဝဲလီဆိုစီသောမစားနဲ့လို့ပြောတာကစားဖြစ်လာမဲ့အကျိုးကျေးဇူးကိုတိလို့ဘုရားချုပ်ပြောတာမစားနဲ့လို့တပတ်ဟောလေခင်းနေနေတက်လေကဲတော့အပလီဖို့လက်တူကြီးပါလေကစားကထိပဲခွင့်စားရတော့ဒီကပဲအဲ့ဒါအပညာအောက်မှာပြန်ထည့်တဲ့ပညာမဟုတ်ဘူးနော်တမင်လက်မရှိနေတဲ့ကတော့ပကတိနေလက်တော့ကောဘုရားချစ်လို့ကျေးဇူးပြုစေတနာနဲ့ပြောတဲ့စကားစားရအဲ့ပါခွတော့တဲဝဲလက်တက်အဲ့ဘူးလောင်းပညာအောက်တဲ့လို့ကျွန်တော်ပြန်ဆွဲခေါ်သွင်းနေပါ။အာယင်ကိတဲ့နေကိတိလာတဲ့သောသောဖလာပြပါ။ဘုရားကမစားနဲ့ဆိုရင်မစားနဲ့ပေါ့။ကစားရတဲ့အော်ရီနဲ့တမအော်ရီနဲ့အဲ့ဒါစေတနာနဲ့ဘုရားပြောနေတာ။အဝဲနေနေမဲ့တဲ့တာလတ်တာဝင်လို့အဲ့ဒါယေရှုတော်စကားဖြစ်နေ။အဝဲနေမိတာမိတာဖို့အတတ်တို့လို့လူဟာအစာအတော့မားလို့ဘုရားနဲ့ဝေးသွားတာ။တော့ဘာကညောင်းဒီဘက်နဲ့အော်တာအောက်ကမကနေကြီးတော့ဆက်ရလား။ဘုရားရှိခိုးမားလို့ဝေးသွားတာမဟုတ်ဘူး။တော့ဘာလို့ကစားရကမကနေကြီးတော့ဆက်ရတယ်မိပါ။ဘုရားမစားစင်ချင်တဲ့အစာကိုစားတော်အောင်လည်းကစားရတဲ့အော်ဒီအော်မနဲ့အော်ကကုနာတော့ထတ်တယ်ဗရကစားရတတ်တယ်အကြောင်းသူစားရမယ့်စားကအသက်ပင်အခုနေတော့လည်းမအောင်နေမစ်တာမူအဲ့ဒီအသက်ကဆိုတာယေရှုတည်းစစ်တော်မွေးနေမယေရှုလားအကြောင်းခရစ်တော်ကိုစားဖို့လို့အခုနေနေဘုရားအော်ခရစ်ဝင်လားခရစ်တော်ကိုစားမှစစ်မှန်တဲ့အသက်ရှိမယ်ဗမေအော်ခရစ်ဝင်မှာတော့ဘုကအဝဲဒီဝတ်တမူလားအပါလေလားဒါကြောင့်လို့ဖယားမစားစင်ချင်တဲ့အရာစားစင်ချင်တဲ့အရာရှိတယ်။အခုနေတက်လက်ဆက်ရဲ့အဲ့တော့ဒီအော်ရတက်လက်ဆက်ရဲ့အဲ့တော့ဒီအော်ကို။အဲ့ဒါကဘာဦးချမ်းကလေးကဖယားရွယ်ချက်ဖြစ်တယ်။အဝဲလေးကစားရတူကလေးပါဝဲလက်ဒီလက်ကောင်းနေလိ။လူကိုဖန်ဆင်းပြီးတော့အဲ့ဒီဖယားလူထဲမှာလာနေချင်တဲ့ဖယားဖြစ်တယ်။နောက်ကစားရတိတော့ပါကညောင်းတာကစားရအဲ့တော့ဟက်ကုတ်လို့ပါကညောင်းကုဘူး။ဆိုပါစို့ဒီယာဝတ္ထုကအားစင်းဖြစ်တယ်။နောက်ပါကတဲ့တာကိတခိုင်းနေနေနော်တာဖုဒလေးတခိုင်းနေတယ်ဝဲလား။အာကသိရိပါဒီအားစင်းဖြစ်နေဆိုတာဆရာဝန်ကပြောလို့ကျွန်တော်လည်းလက်ခံတယ်။က
ကတိကြီး ဘာဝနဲ့ ကတိသရတဲ့ အခွင့်အရေး ယေသုလို တို့ရဲ့ ပညာကြီး ကြောင့် ကျွန်တော်တို့ ဒီ အားစေကို တောင်းရင် အားဖြစ်မယ် ဆိုတာ ကျွန်တော်တို့လည်း သဘော တူပြီးတော့ ယုံနေ ခေါ်လဲ ကတိသရတဲ့ ကုမကု သိခွေတော် တဲဝဲလာ နမင်းအော့နေ ကကြက်တက်တာဘာလဲ ယင်နာ ဒီ အားစေဟာ စားရင် လူတွေ အားဖြစ်တယ် ဆိုတာ ကျွန်တော် ဘလောက် တိတိ ဘလောက် ယုံယုံ ကျွန်တော် အတွက် အားမဖြစ်လာပါဘူး နော် ကတိကြီး ဘာဝနဲ့ ယင်နာ လဲ ယင်မင်းအော့နေ ကကြက်တက်တာဘာလို့ ဘာသာ ယင်မင်းတော့အော့နေ တကယ်တက်တာဘာလား ခါရတဲ့ပြန်ပြီးသားဒီကောင်ပါဟုတ်လားကျင်တော့ခါရတဲ့ပြန်ပြီးသားအော်အော်လားဒီအားစေဟာဘလောက်ပဲကျွန်တော်ကိုအားဖြစ်တယ်ဆိုတာကျွန်တော်ဘလောက်တိတိဘလောက်ယုံယုံကျွန်တော်အတွက်အားမဖြစ်ဘူးအားဖြစ်ဖို့ဆိုတာကကျွန်တော်အထင်ထဲတိုင်းမှာအားဖြစ်သွားတာနော်အဝဲကတိကြီးပါခါနေနေယန္နာဖက်လက်ထက်လက်နိုင်ကတဲ့တကယ်တကယ်ဘာလဲယူကောပါယမင်းအောင်မှာတော့ကျန်တကယ်ဘာလဲယူကောလားအကြောင်းအသက်ပင်ဆို
ထဲတိုင်းမှာအသက်ချလာအခုနေသစ်တာမိုးဝဲနေရသစ်ညာလဲနော်ကဆိုင်ရတော့ဘာစရိတော့ယမင်းတော့ပါနေတကယ်တက်ကြတာပါယမင်းအောက်ပါတော့ကဲတက်ကြတာပါလေးဒီကုန်းနော်အကြောင်းကဘာဦးလေးကအသက်ရှင်ရမယ်အဓိကယူအချက်ကဖျားကိုစားတော့ဖို့ဖြစ်တယ်အခုလဲနော်ဒီလောက်တော့နေကစားရတိလောရနေကစားရဟုတ်တဲ့တော့လေကဘာအော့ဆိုင်ရတယ်အဲ့ဒီအသက်ပင်ဆိုတာယေရှုခရစ်ကိုဆိုလိုခြင်းဖြစ်တယ်သင်္ကမောရနေမိတာယေရှုရဲ့လားဒါကြောင့်လို့ကျွန်တော်နေ့ရင်စားတော့ရမယ့်ကခရစ်တော်ဖြစ်တယ်အခုနေ့ကိုကြီးတဲ့တလုံးကအော့နေပါယေရှုခရစ်ရဲ့လားကျွန်တော်ဘယ်ရမယ့်ဆက်ဆက်ခရစ်တော်ကိုစားဖို့ဖြစ်တယ်အခုနေ့တလုံးကတမိရဲ့တမိနဲ့ဘာအော့ယေရှုရဲ့လားဝိညာဉ်တော်ဟာရည်လဲဖြစ်တယ်နော်သာသရှိနေမြို့ရာတီးနေလားဝိညာဉ်တော်ဟာလီလဲဖြစ်တယ်နော်သာသရှိနေမြစ်ကကလီလားအကြောင်းလို့ကျွန်တော်တောက်တဲ့ညာခရစ်တော်ကိုကျွန်တော်တောက်တယ်လို့ကျွန်တော်ဝန်ခံဖို့ဖြစ်တယ်အခုနေ့ဖေဘောအတင်းနေအော်နော်ဝိညာဉ်ရောအော်ကစားခလောနေကျွန်တော်စားတဲ့ညာညာကျွန်တော်ခရစ်တော်ကိုစားတယ်လို့ကျွန်တော်ကဝန်ခံဖို့လိုတယ်ဒါလည်းရောခဲလာနေကဘာလို့လဲအော်ရောအော်ကစားရှိခလောနေဘာလို့နောက်ဘက်တော်ကိုစင်ကျင်ချင်းရတဲ့ခရစ်တော်ကိုကျွန်တော်စားနေခြင်းဖြစ်တယ်နော်ဖေအရာဒီချုံမဝဲတဲ့ယောကိထားတဲ့နေမီယောအော့ဖ်ဆာရှုခရီနော်ဒါကြောင့်ကျွန်တော်ကအစာစားဖို့လိုတယ်အခုနေ့နီးတော့ဘာအော့တာအော့ရီနော်အဲ့ဒီအစာစားရဲဆိုတာကကျွန်တော်ကိုအမိတ်ပေးစရာမလိုပါဘူးအစာစားရဲဆိုတာလက်ကောအော့တာအော့ရီနေပတ်တလို့ဟဲပလာတော့တကီးလူပါတဲ့တော့တကီးပါစားလီစားလီချင်းနဲ့လီစားလီလီအရသာရှိတယ်လီစားလီနေပဲနော်သဝိဒါတော့အော့အော့တော့ဝီတို့နော်ဝီတို့တော့အော့ကိုစားလို့ချင်တဲ့ရောက်ဘယ်သူမှလာတားလို့မရတော့ဘယ်သူမှလည်းတိုက်တွန်းစရာမလိုဒါလည်းမအဝိတော့လူဘဘာတစ်ခါနေမတားမှတပါဟဲ့ချက်ကူတော့နေမှာတော့ကဲမစားသေးလို့ဒါတင့်ကိုအပိတ်ပြီးနေရနော်တော့ဒီပါခွေးနော်နော်မအဲ့ဒီတော့တကီးစားကြည့်ပါအော့ကေအစားတော့မားလို့ဖျားနဲ့လူဝေးခဲ့တာနော်ကွန်ပျူတာအောက်ကမှခွေးကစားရတော့ဘာကြောင့်လောက်ပါဝဲတာအဲ့ဒီအစားတော့မားလို့ဖျားနဲ့ဝေးခဲ့တဲ့လူကိုဖျားကအစားတော့နဲ့ပြန်ခဲ့တာဖြစ်တယ်နော်ကွန်ပျူတာအောက်ကမှခွေးနော်ဘာကြောင့်လဲကစားရလောက်ပါခွေးတော့ကစားရဟဲလူကြီးမလားလက်တော့အီဂျစ်ပြည်မှာအီဗီလာလူတွေဂျုံဖြစ်တယ်လာဤအကုတ်တူဝင်နေဘိုင်းစလာဘောကေဝလာကူနမိတ်လက္ခဏာ10ခုပြပြီးပြီမမတက်လာလာပေါ်ချီဝီလီမလွတ်ပါဘူးအတုနဲ့ဟာဒါမဲ့နောက်ဆုံးနမိတ်လက္ခဏာတစ်ခုမဆန်လက်ခီးကတက်လာလာခနဲ့တကားတော့တကားတိုင်းမှာသိုးတငယ်အတွေးကိုတော့လာထရန်နီအလိုနေကပတ်နောက်ဖူးရတဲ့သိုးသီးအဲ့ဒီအိမ်ထဲမှာသိုးတငယ်ကိုမီးကင်ပြီးတော့ကိုယ်စားလက်ဟိပွဲနဲ့သိုးပွဲနဲ့နော်ကပတ်ကောက်ဟဲ့အော်ဒလာအဲ့ဒီသိုးတငယ်ဆိုတာဤလောကရဲ့ပြစ်ကိုဆောင်းတော်သောယေရှုဆိုတဲ့ဘုရားသိုးတငယ်ကိုပြောခြင်းဖြစ်တယ်သိုးမနဲ့မြင့်မနေလားမြင့်သိုးတူလားနော်ယေရှုလားကြောက်ရပါဘာလို့တတ်တယ်ပါလဲလားအသွေးကြောင့်တွတ်တယ်လက်ဖီခွေးနဲ့တူပလက်အသွေးကြောင့်ပြင်းလွတ်တယ်လက်တာဖီခွေးနဲ့တတ်တယ်ပါဘလားအဲ့ဒီအသားကိုအညာမှာစားရတယ်အခုလက်ပင်နာနဲ့ပါအောင်တန်ညာခွေးနဲ့နောက်နေ့မနေ့ဆိုဂျုံဘွားကလွတ်ပြီလောက်ဘွားခါရင်းနေသူ့ပြန်လိုက်လက်ကလော်လေးဂျုံဘွားကလွတ်တဲ့သူတွေဟာအသားကိုအာရပါရစားပြီးမှခွန်အားအပြည့်နဲ့ထွက်လာတာဖြစ်တယ်။ဘာလဲသူ့ပြန်လက်ကူးတဲ့ဘက်နေနေအော်ဝဲတော့တောင်းအော်နော်ဝဲတော့တိုက်တာဘာမှတော့သူ့ပြန်တော့ဝဲတယ်လားအင်းတို့ပင်လေကိုဖျက်ရတယ်လက်ခော့တယ်ဝဲတော့ပလက်ကောဖျက်ပြရနဲ့ခန္ဓာရဖျက်ရောက်တယ်နော်လက်ခော့တယ်ဝဲပြီးတော့လက်လက်ပလက်ခော့တယ်ကတော့ဝဲတော့ပမ်းမကနော်ခန္ဓာရကပန်းနိုင်မပါဘူးဝမ်းမကနော်နဲ့တပည့်ဖတ်တော့ပါခန္ဓာဟာပန်းနိုင်ဖြစ်တယ်ကိုကနာဟာနေမြို့လာဖတ်တယ်ဖယားကခန္ဓာတိခေါ်သွားဖို့ယူရချက်ထားတာဖြစ်တယ်ဆက်ပြအဲ့တော့လက်ကောတိလက်ကနာဟာအဲ့တော့အစားတော့နဲ့ခေါ်ထုတ်လာတယ်ဒါအဝဲကောတော့ခလည်းမကြည့်လဲလက်တော့အော်ဟုတ်သူ့ကိုစားတော့စီချင်းအဖြစ်ခေါ်ထုတ်လာတယ်ဒီတော့ကအော့ကဆက်ရရခုနေကဆက်ရကောတော့ခလည်းရောက်လာတယ်လက်တိလအပတ်ဘုကနာကောင်းကင်ကမာနမုတ်ချပေးတယ်ကိုမနာဟဲ့လောကလည်းလက်ဘုကမမကဆက်
ဒီယေရှုဖြစ်တယ်အဝိနေမိခိုင်ရှုခရစ်ယေရှုကိုစာတော့ဖြစ်တယ်နော်ဒီတော့ကောင်းလာယေရှုဝေးခန္ဓာထဲကိုဝင်လာတယ်ဟဲ့ဒီဝဲလက်ကောကနာဟာခန္ဓာစဘာကိုစားစီတယ်အော်ကျွန်တော်ရဲ့တော့ဒီအဝိနေလက်ကောကနာဟာဘူးအစာတစ်တဲ့ယေရှုဖြစ်တယ်အဝိနေမြတ်တော်ဆောလာမီယေရှုဓမ္မသစ်မှာကောင်းကင်ကလာတဲ့အသက်မဟုတ်ဟာယေရှုကိုယ်တိုင်ဖြစ်တယ်လို့သူကိုယ်တိုင်ပြောတယ်လက်လေးချောစီအစာဝင
ောက်ကမခွင့်နေဘောင်ကြောင့်လောဖာလက်ဆက်ရအဲ့ဒီဝေးခဲ့တဲ့သူကိုဖခင်ကသူ့ကိုပြန်စားစီခြင်းနဲ့ကယ်ထုတ်ခဲ့တယ်အခုခေါင်းကလေးတော့လောဖာဝင်နေကစားရအဲ့တော့လည်းဘောင်ကအောက်နေကစားရဝင်နေကယ်ထုတ်ခံရပြီးတော့လည်းပဲသူ့ကိုပဲစားဖို့နေ့တိုင်းချပေးတယ်နော်မတ်ထုတ်လည်းတော့ကဲပြီးတော့ခေါင်းကြီးတဲ့နေချူလဝဲတဲ့ဘောင်ကအော်တယ်လားနေ့စဉ်တက်တာထဲမှာပန်းနိုင်ကရောက်လာတဲ့ခါမှာလည်းသူ့ကိုပဲဆက်ပြီးတော့ဂျင်းနဲ့မွေးလို့စားတော့ဖို့သူကပြောနေတယ်နော်ဒီလက်ဒီလက်ကကနားလည်းဖော်တယ်လီပါဆန်ကခေါင်းကြီးတဲ့နေအဲ့တော့လည်းအော်ဆက်ရခဲ့လားဒါကြောင့်အသက်ရှင်ခြင်းရဲ့အဓိကအခြင်းအရာအစားတော့ဖြစ်တယ်အခုနေ့တောင်းအောင်မူအဂိခေါ်ချင်းနေမြေဝဲတာတောင်းတော့ရအစားတော့မလို့မရဘူးတောင်းအောင်ကမှသိပါခန္ဓာစိတ်ဝိညာဉ်ရှိတဲ့လူမနော်အဝဲတာနော်ခုတာနော်တာတက်လို့ခန္ဓာအတွက်အစားလို့ရနော်နော်ခုတာလို့ရဲ့အဲ့ဒီခန္ဓာအတွက်အစာမှတန်ရှင်းတဲ့အစာမတန်ရှင်းတဲ့အစာရှိတယ်လက်နော်ခုတာအဝဲတာတောင်းလို့ကချောတကချောစိတ်အတွက်လည်းအစာရှိတယ်လက်ဘာခန္ဓာစာနေနေအတောင်းစကောဒီနေ့ရောလူငယ်တယောက်လမ်းဘေးမှာထိုင်နေတယ်နော်ဒီပြောနေနေပါသဆက်ကချစ်တော်လေကြည့်ကြပါနဲ့ဘာလို့တကယ်လို့ခေးလိုက်လဲဓမ္မမလို့လေဒီကွာအော်မျက်စိစာကျွင်းနေတာဘာလို့ဆိုအော်တော်တော်ဒီအမေခိတော်ရလမ်းဘေးမှာဖြက်ဖြက်သွားလို့မြားကားလေးလာလာပပလေးကြီးပြီးတော့သူကအစာကျွင်းနေတာနောက်ကမဲ့ကြည့်ကြပါနဲ့ကလည်းလေတော့လေလောလာအကြည့်ဝတ်တပါနဲ့ဝတ်ကွာမင်းတော်စိတ်မှာလည်းအစာရှိတယ်အခုနေ့သအတတူပါလိုက်နေဦးတော်တောင်းဆိုကြလို့အဲ့ဒီစိတ်ထဲကဂျင်းတဲ့တတိုင်းဂျင်းတဲ့တိုင်းစားတဲ့အတိုင်းကိုရီးယားကကြည့်တဲ့တိုင်းကြည့်တဲ့တိုင်းအညဟာရှိအောင်ဆိုပြီးတော့ကိုရီးယားစကားတော်လာ။နော်လည်းတသပြီးသားမယ်ဘူးနေနော်။နော်ပေါ့ဝဲပေါ့ဝဲပေါ့ကွာပဲတပကွာဆရာကိုရီးယားကလာ။အညဖြာရှိအောင်။ဝိညာဉ်ပါလေအစာရှိတယ်။လာသူ့ရဲ့သခင်နေနော်ဘုရားတောင်းစေကလေးလား။ခရစ်တော်ကိုစားတော့ဖို့ဖြစ်တယ်။နော်လည်းပေါ့ကအော်ကိစ္စခရီးရည်လား။ဖယားလည်းဝိညာဉ်ဖြစ်တယ်ကစားရတယ်မြေဝဲတာတော့အဲရွာလည်းတကျလည်းမမြဲပါလည်းဝိညာဉ်ဖယားကသူနဲ့တရံသူနဲ့လူကိုဖန်ဆင်းတယ်တော့ကစားရတီလိုဝဲတာဘာကညောလောကတော့အောဖယားနဲ့တရံသူနဲ့နဝိညာဉ်ဖယားနဲ့တရံသူအောင်ဖန်ဆင်းခြင်းခံရလဲဆိုတော့အတိတ်ဘက်ကလူဟာနဝိညာဉ်ဖြစ်တယ်တော့ခေါင်းကတော့တီလိုဝဲတီနေကတော့ဘာကညောတိကဲမလဲကဲဝဲတာဘွာလဲအဲဘာတော့သာပြည်လားအဲ့ဒီနဝိညာဉ်ဆိုတဲ့လူမှာဖယားကဲတော့အသိစိတ်ရှိအခုနေဘာကညောလာအလောကတူကဆယောလည်းကနေဦးနဲ့တက်သိညာနေတော့အဲ့ဒီစိတ်မှာမှ၃ပိုင်းရှိတယ်အခုဒီမှာခန္ဓာသာတက်သိညာနေဦးသက်လို့အတိတ်ကတက်သိညာခံစားချက်တတုကခေါ်ပါဆန္ဒစိတ်ဆိုပြီးတော့ရှိတယ်တော့တပတ်စုပတ်သာဩဝေဒလူဟန်နာဝိညာဉ်ဖြစ်တဲ့ဘာကညောနေကြဝလာတော့အာဘာတော့သာဘုဖျားခဲ့တော့သောစိတ်ရှိတယ်တော့သာဩဝေဒကဆယောညီချင်းနဲ့လောက်တဲ့ခန္ဓာအိမ်ထဲမှာဖရားထည့်ထားတယ်။ဟောကစားရတင်းနေလောဝဲတာလားနော်ခုလပတ်တက်လောက်ဖို့ပဲ။လူဆိုတာဖရားစီကဖြစ်လာတာ။ဘာကညောနေကဲတော့လဲကစားရအောင်။ဖရားနဲ့ဝိညာဉ်ဖြစ်တယ်။ကစားရနေကဲတော့ဘာနော်သာ။နဝိညာဉ်ဖရားကသူ့ဝိညာဉ်ထဲကလူကိုထုတ်လိုက်တာဖြစ်တယ်။နော်လက်သူ့ရဲ့တက္ကလောကစားရတဲ့ကိစ္စနဲ့သူတော်ဘာကညောလဲအကုန်ညီကြီးနဲ့ဒီခန္ဓာကိုလှုပ်ထားတယ်ဓမ္မနိဝဟောက်ခုလာတော့ခိုးနေအဲ့ဒီညီကြီးခန္ဓာမှာရှိတဲ့နှာခေါင်းပေါက်သေးကိုဟုတ်ဆိုပြီးတော့ဟုတ်ထွက်လိုက်တယ်လဲတော့ခိုးဟောက်ခုခဲနေနေအနာတိကိဘုနေအဝဲဦးသမုနဝတ္တမူသာအဲ့ဒီခါမှာဒီခန္ဓာကြီးကလှုပ်ရှားလာတာဖြစ်တယ်တော့တော့ခိုးတော့ကြောင်းနေဘူးတော့ရတော့ဗျာတော့ဒီအသက်ဆိုတဲ့ဘုရားချက်ကမဝင်တော့ခင်မှာဒီခန္ဓာအသေးဖြစ်တယ်နော်ကစားရတာမူနေခလန်နော်လပကညာရာကုရနေနော်ခွေးနေဟိုတသေးပါသိလားဘုရားကသူ့ထဲကသူဖန်ဆင်းလိုက်တဲ့လူကိုမုတ်ထိုက်လိုက်တော့အဲ့ဒီခန္ဓာအသေးကရှင်လာတာဘာကညာလဲကစားရနော်သူတော်လာကုရတင်းလဝဲနေနော်ဒွန်းနေဝဲတာမူသားတော့ဘာကညာနေဘုရောခေတော့ဒီခန္ဓာဆိုတာလူနေတဲ့ခဏအိမ်ဖြစ်တယ်နော်ခွေးနေမြေဘာကညာဟဲကိုဝဲတာတို့တော့နော်ဒီခန္ဓာဟာစောပွဲထူမဟုတ်ဘူးနော်နော်ခွေးနေတမစ်စောပွဲထူပါဒီလက်တစ်ချက်ဖက်ပြတ်သွားတယ်အဲ့ဒီလက်ဟာစောပဲထူမဟုတ်ဘူး။နော်ချင်းခွိုင်းနေနေတော့တယ်ဝီဘလော့ခ်နေနေအဝဲနေတပြစ်စောပဲထူပါ။အဲ့ဒါလက်ကစောပဲထူရဲ့လက်ဖြစ်တယ်။ဂျူးဝဲနေမိတာစောပဲထူအဂျူး။ခြေတော်တစ်ဖက်ပြတ်သွားတယ်အဲ့မှာခြားတယ်အဲ့ဒါစောပဲထူမဟုတ်ဘူး။နောက်ခေါက်ခေါက်နေတော့တယ်ဝီပါပဲနေတပြစ်စောပဲထူ။အဲ့ဒါစောပဲထူရဲ့ခြေတော်အဝဲမိတာစောပဲထူအခေါက်
တနေ့စောပဲသူတည်သွားမယ်မင်းတနေ့စောပဲသူမသိနေဒီထဲကဝိညာဉ်ထွက်သွားတယ်လက်ကိုမနဲ့စာသမှုဟာတော့ကြံခဲ့တဲ့ဒီခန္ဓာကြီးကိုစောပဲသူလာခေါ်ဘူးမှမထူတော့ဘူးနော်ခိုးလာဖို့တည်ဝဲနဲ့ကလည်းစောပဲသူနေနေတော့ချရလားအဲ့ဒါစောပဲသူမဟုတ်ဘူးအဲ့ဒီခန္ဓာကြီးကနော်ခိုးခဲ့တဲ့သမစ်စောပဲသူကစောပဲသူရဲ့အလောင်းဖြစ်တယ်ကဲလာစောပဲသူအန်မဟုတ်ပါလေတော့စောပဲသူကအဲ့ဒီမှာမရှိတော့စောပဲသူတို့ဖြစ်နေတယ်ပါစောပဲသူကဝိညာဉ်ဖြစ်တယ်စောပဲသူမျိုးရသနတ်စားလေတော့အဲ့ဒီမှာစိတ်ရှိတယ်အဲ့ဒီနေအတာတူသတာတူကဘာဝဲအဲ့ဒါလူစစ်ဖြစ်တယ်အဝဲနဲ့မြေပွားကညောတော့ခေါ်တယ်လို့ညီကြီးနဲ့လှုပ်ထားတဲ့အိမ်မှာခက်လန့်နေတာဖြစ်တယ်အဝဲဟဲ့ကိုဝဲတာလဲတော့ခလမတာတီးဝဲတာလဲခီးတဲ့ပလေးတော့အတူနဲ့အစစ်ကိုနားလဲပါနော်အခုနေတာလဲနော်နော်တော့နော်နော်နေပန်းနာပွဲတယ်လို့ဒီကဘာကြီးမှနေထိုင်ဖို့တော့ဒီညီကြီးခန္ဓာလိုတယ်နော်ဘကောမလာကူဒီအဝဲအကောနေလေပလုမနော်ကိုဟခုဝဲဒီညီကြီးခန္ဓာမရှိတော့ဒီညီကြီးမှရှိတဲ့ຢာရင်လည်းဆက်ဆံလို့မရနော်နော်ခိုးဟောက်ကွေးမိတော့တော့ပကရီလိုတော့ဟောက်ကွေးတဲ့တင်တော့ဆော့ပွဲသူဆိုရဲဝိညာဉ်လုံးကြီးကဒီမှာသာရက်နေလို့မရနော်ဆော့ပွဲသူလာမြင်တော့သာတကလောက်ဝင်နေတယ်ခဲကဲချစ်တော့တဲ့တင်အဲ့ဆော့ပွဲသူကဒီခန္ဓာထဲမှာလာနေမှဒီအလူကြီးကတယုံဆက်ဆက်လို့နော်ဆော့ပွဲသူနေမဟန်တယ်လို့ဟုတ်လားဟောက်ကွေးတကလောက်ဝင်မှာတော့နသူရီလာကတင်တော့ဒါပေမဲ့အခုချစ်ချင်မဲ့ဆော့ပွဲသူကဒီခန္ဓာထွက်သွားလို့ဒီခန္ဓာကြီးကိုဒီအလူကြီးအထီးချင်တော့ပါနော်ဘာဆက်နေကောသာသမုလာမေဆောကတုမေဟာရဘိနေမတာမတဲ့တော့ထောက်ပေါ်လာပါ။ညဉ့်ညဉ့်တင်းကျိုင်းကိုပို့မှာဖြစ်တယ်။နောက်ကလေးချွေတာလောနောက်သာကိုချစ်တယ်လော။ဘာလို့ဆောကတုမှာမဟုတ်လဲ။ဘာမှုကလေးတမျိုးပဲဆောကတုကဘုရားလည်းမကြိုက်တော့။မတာမတပတ်တော့ကလည်းဒါပေမဲ့ခုချင်တော့လက်ခံတယ်။ဘာသာနဲ့ခိုင်းနေနေဘာတူလို့ရ။ကျွန်တော်ကျိုးဆိုတယ်။နောက်ကကွဲမရတူလို့ရ။ဖြစ်လို့ကျွန်တော်ဒီထဲမှာရှိနေ။ဘာမှုခွေးနေဆောကတုကလာကိုအစ်စ်နဲ့အတူကနားလဲ။နောက်အခုနေတနော်နော်နဲ့တနော်နော်နဲ့ဘာအစအစ်စ်နဲ့အစအတူကနားလဲ။အခုနေတအောင်နော်နော်နဲ့တပိတအောင်နော်နော်နဲ့ဘာသာတော့အသက်ရှင်ရမယ်အစအစ်စ်ကခရစ်တော်ဖြစ်တယ်။အခုနေတအောင်နော်နော်လည်းဘုရားဥပဒေမြေယေရှုခရစ်ဝင်တော်။မောရှိကတောင်ပေါ်မှာယေရှုဆက်သွားနေတယ်။နောက်ဆောမရှိလည်းဟုတ်လားနော်အာကစစ်ရှင်နာတော့လွိတော်လို့ရှိလူတွေကအစာမစားဘူးလို့ပြောတယ်။နော်ဘာသာတော်ကြောက်ရတော့အတော့ပါမမရမစားပါဘူးမင်းတော့ပါခန္ဓာရဲ့စာမစားဘူးနောက်ခွတော့တော့ပါဖယားကိုစားနေတာအစနာအော့ကစားကြွာအကြောင်းလို့သူမသိဘူးအခုနဲ့ဝဲတစ်စီးပါဘုံတော်ကြည့်တာသေးတယ်နောက်ဝဲဒုတိယတာဆွရကမောဒါပေမဲ့ဒီနေ့လူတွေရက်40စားရှောင်းနေမစားနေကြတော့မစားနေပါဟောကုန်းမသမာအာဒုတိယဖောင်ဒေးရှင်းအယက်40မပြည့်ခင်တည်သွားတယ်လူရှိတဲ့လူပဲစီးတော်တော်များပဲအာတတကြတယ်လို့ဘာဖြစ်လို့ဘာမလို့ခွလဲသူအစာမလို့စားဘာမခုတော့တော့တော့အော်ခလုံးသူအစာအစ်စ်ကိုစားတာအော်နော်နော်တော့ပါသူကဒီလိုစားဆောင်လိုက်တဘူတခုခုညာရမလားလို့ level တခုခုညာမြက်လာမလားလို့ထင်နေတာဒါပဲသိတူတာအော်ဒီဒီခွတော့နော်ချုံမရလေကနေမှာတတ်ဆူတာကောကကတောက်တော့ခဲတော့ကကတကယ်တော့မောရှိကစားနေတယ်မဆက်တဲ့ကတော့ဆောမရှိနေအော့စားရွာဖယားကိုစားနေတယ်အော့စားရွာဖယားနဲ့ပေါင်းသင်းနေတယ်အဝဲရီတော့စားရွာဒါကြောင့်သူမပိန်သွားဘူးအခုနဲ့အဝဲတစ်ခဲတော့ပါပြန်စရတော့မျက်နှာမှာတောက်ပနေတယ်ဘယ်ဟက်ကလည်းစစီနာတော့ခွရင်တော့အမေခက်ကပေါ်ဝဲတာသူစားနေတာကဖျားဖြစ်တယ်အော်ခနည်းလဲအော်ဆိုင်ရတယ်နော်အကြောင်းလို့ဒီကနေ့ကျွန်တော်စားတောက်ရမယ့်ရောတော့ပတ်ဖို့အခုနေ့ဘဝမှုစားတဲ့ညပါအော်နေတယ်ပြန်နာပွင့်တော့အဲ့တော့အစားတဲ့ကဖျားကိုဖျားကလူကိုသူ့ကိုစားပါလို့ပြောနေတာဖြစ်တယ်အခုနေ့လာအပတ်တီတီနေနေကစားရတဲ့အော်ရတဲ့ကြီးတဲ့ပါအောင်ကိုဒါပေမဲ့လူတွေကတော့တော့ပတ်ဖြစ်ပါစံနေကြတော့ဘာကိုဘုဒ္ဓနာပူတာမနေပါစာတိုင်းလဲစားလိုက်တဲ့မြင်ရတဲ့အသွေးသားရောပဲချိန်တတ်သွားတယ်။ဟောဘလမှုကလည်းအတတော်ရီလာနော်ဖိထီတာအော်ခွေးတော့မူလာတယ်လား။ဒါကြောင့်လို့ဖခင်နဲ့ကင်းပွားသွားတဲ့သူတွေအတွက်နောက်ကပတ်တော်ဆိုတဲ့ position ဖခင်ကလူစားတိနာယူရတာဖြစ်တယ်။အခုနဲ့ပါလန်လို့ဖာရကစားရတဲ့ပတ်နေနေတာကလူလာအမေကစားရနေနေဟဲလူကြီးပါကြတယ်နော်။ဖခင်ကိုပြန်စားလို့ရဖို့အတွက်အဲ့ဒီနောက်ကပတ်တော်ဆိုတဲ့ဖခင်ဟာလူစားတိနာယူရတယ်။ဒီတော့ဘာအကြီးပါဟုတ်ကုတ်ကစားရကသေးဝနေနေနော်တာကလူလာပြီကစားရကဟဲဒီနေဘာဟုတ်ကုတ်ကြည့်ဝနေနော်ရွေချက်ကတတ်တော့လဲဝနေနေဒီလောကရဲ့အဖြစ်ကိုဆောင်သွားဖို့ကဲဟဲလော်ရာဥပ္ပခေါက်ကြီးကကြောက်ဘာဟုတ်ကုတ်တက်တယ်ပါလူဟာအပြစ်ကြောင့်ဖျားနဲ့ကင်းွာခဲ့တယ်ဘွာကညာနဲ့ကွန်ပလန်တက်တယ်ပါခွင့်လော်ဖာတာကစားရငရဲသွားဖို့ရှိကပလဲလဲလော်ရာဖျားဖြောင်းမတ်တဲ့ဖျားဖြစ်တယ်ကစားရမေးပါတော့ပါလို့သူဖန်ဆင်းလိုက်တဲ့လူကဖန်ဆင်းစားမှာသူဖြောင့်မတ်ခြင်းမှာရှိနေတယ်။နော်အတိလောဘကညောသောသောနေနေအဝဲဝရလတတတလို့ဖန်ဆင်းတဲ့ဖြောင့်မတ်သောဖရာရဲ့အလုဟာဖြောင့်မတ်တယ်။နော်ကစားရလမရလတတတလို့ဘုရားနဲ့တောလို့ဝဒ
ဖြောင့်မတ်တော်ဖရာရဲ့အလုပ်ထဲမှာဖြစ်လာတဲ့လူဆိုတာကစူးစားစရာမလို့ဖြောင့်မတ်ခြင်းထဲမှာရှိနေတာဖြစ်တယ်။တစားရွာလားအတော်လူတွေကနေနေတိလို့ပါဟုတ်ဘူးခွတော့ဝါကဝါကညောင်းတွေကနေကလပ်ဆာလောတော့ပါကဲတော့ပါတော့ပါလို့ခန်းစင်းခရဇမှာလူဟာတစုံတစ်ခုဖရာကိုဖြောင့်မတ်အောင်လုပ်ပြစရာမလို့နော်လဲတတိလို့သောသောနေဝါကညောင်းတွေကနေနေကပမ်မပြဝဲတာတတော်တယ်လို့စူးစားရွာကိုတလို့ဖန်ဆင်းတဲ့ဘုရားကသူနဲ့တူအောင်ဖန်ဆင်းထားပြီးသားဘာမို့လဲကစားရွာနေနေတိလို့ဝဲဒီတော်လောက်ကတော့ဟောလီသူကဲတော့အတိတ်ကအောင်ဖန်ဆင်းထားပြီးသားနော်တိလို့ဝဲလာလေအတတ်တွေပါတော့ဒီကောင်ကစားရွာဆိုလေဖန်ဆင်းအောင်ဖန်ဆင်းထားပြီးသားတိလို့ဝဲလာဆော့ဆော့ဆူဆူသူဖြတ်မှတ်တဲ့အတိုင်းဖြတ်မှတ်ခြင်းထဲမှာထည့်ထားပြီးသားဒီကောင်ကစားရွာတော်ဝဲလူဝဲဆိုနေကစားရွာထင်းနေပါလက်တော်တော်လောက်ဘူးလေအဲ့ဒီမှာဘုရားကကောင်းမကောင်းပင်မစားနဲ့လို့ပဲပြောတယ်တကစားရွာနေတဲ့ဝဲတပအော့စစ်စင်ညာတက်ကြတဲ့တာအဲတကယ်ဒါပေမဲ့လူကစားလိုက်တယ်အစနဲ့ကွာကညောင်းဝဲစားလိုက်တဲ့အခါမှာဘုရားစကားကိုနားမထောင်ခြင်းဖြစ်တယ်တော့ဖဲအော့ဝဲအခုနေတော့ကဲတော့ဝဲတတ်တဲ့ဒုက္ခနိုင်ရောကြည့်တာမစားဘူးဆိုရင်တော့ဘုရားရဲ့ဖြတ်မှတ်ခြင်းအစီအစဉ်ထဲမှာရှိနေပြီးသားဖြစ်တယ်တော့မိတော့အော့ဝဲနေကိုဟိုးတင်လက်ကစားရွာတတ်တော့တယ်ကိုဘူးလီဒါပေမဲ့နားမထောင်ခြင်းကြောင့်မလို့လူဟာဘယ်ရောက်သွားလဲဖြတ်မှတ်ခြင်းရဲ့အပြင်ဘက်ရောက်သွားတာဖြစ်တယ်မစားနဲ့ဖဲလက်တတ်တဲ့ဒုက္ခနာခုနေနေဟာတော့ဘယ်လဲတတ်တော့တယ်လို့အဲ့တော့မဖြတ်မှတ်ရထဲရောက်သွားတယ်လက်ဒီကနေ့လက်တတ်တော့တယ်လို့အလောရောဘုရားကဖြတ်မှတ်တယ်ကစားရွာတော်ဝဲလူရဲ့လူကဖြတ်မှတ်ခြင်းအပြင်ဘက်ကိုထွက်သွားတယ်ဘာကြောင့်လဲဒီဝဲလက်တတ်တော့လို့ခလားဒါပေမဲ့အဲ့လူဟာဘုရားရဲ့မေတ္တာရဲ့အပြင်ဘက်ကိုရောက်သွားတယ်ဘာစနေတော့ကွာကညောဝဲနေနေတော့တဟာတော့ဘယ်လက်ကစားရွာအတက်အက်ခလားဒီချနာထောင်မှာဖြောင့်မတ်ခြင်းအပြင်ဘက်တော့ရောက်သွားတယ်ဘုရားရဲ့မေတ္တာကနေတော့မလွတ်တော့ဒုက္ခနာတို့လည်းဆက်ဘာကညောလက်တီလတာတတော်တလို့အကလလီမဆနာကတော့တလေပူပြီးပစ္စယရဆက်ခဲ့ပါဘာလို့ဆိုအဲ့ဒီမှာဖြောင့်မတ်တဲ့သူကိုဘုရားချစ်နေတော့မယ်ကယ်ဖို့ရှိသေးတယ်ဘာကုကလည်းပါလေတတော်တလို့ပဲနေကစားရအဲကစားရအိခောက်ကြောရှင်းတဲ့အတွက်အသေးခံဖို့ကျေးဇူးပြုဖို့ရှိသေးတယ်ဒါဝဲကဲဒီခောက်ကြီးဝဲကသူ့စိတ်သာဥဒီဖြောင့်မတ်တော့ဘုရားမဖြောင့်မတ်တဲ့သူကိုကယ်ဖို့ရှိသေးတယ်နော်ကစားရလားတော့လူတွေကြီးပိုင်နယ်တဲ့တော့တယ်လို့ကနေကစားတော့ကြီးဝင်နေ ordi ဒါကြောင့်သူစီမံကိန်းရေးဆွဲတယ်အခုနေအဝက်ဖက်ကလေးဝင်လာကပောင်းချက်35မှာကစီမံကိန်းရွေးလဲရေးဆွဲတယ်လာတော့မရှိစလို့သာစဘူးချီရနေရက်လာဝင်လာမိမကမွေးတဲ့မျိုးရဲ့သားဟာမွေးရဲ့ဥကောင်းကိုချီဖနောက်နဲ့ချိန်နဲ့ပြောတယ်တော့ပေါ်မွေးနေနေမိဟုတ်တယ်တော့အဝဲတာကြော့တီတီဝဲတာဟုတ်ခလားခင်အဲ့ဒါလူကိုလာကဲမဲ့စီမံကိန်းဖြစ်တယ်အဝဲနေမြေကဟဲကကဘာကိုပတ်တယ်လာကဲလူကိုလာကဲဖို့စီမံကိန်းမှာလက်ကဲကကဘာကိုပတ်တယ်လာကဲနေဖျားဖြောင်းပတ်တဲ့အတိုင်းကစားရပြအတော်လို့ဆိုနေဖြောင်းပတ်တဲ့နီးနဲ့ပဲလုပ်လို့ရအဝဲဟဲမှာဝဲတတ်မှာလဲအတော်လို့ခဲနေတော့တကယ်ဆိုဖျားဖန်ဆင်းရှင်ဖြစ်တယ်အတော်တော့နေကစားရမြေပတ်တိတော့ကစားလုပ်ချင်တာလုပ်လို့ရအဝဲမြေဖဲတော်မှာမအောင်သေးတော့သူ့လူကြဆုံးသွားတယ်ဘာကညောလောကမာလီသူလုံချင်တာလုံလို့ရတယ်။ဘယ်တော့မှခါမှမသိလား။သူဟာသူစီစဉ်နဲ့ပြန်ဆွဲထည့်လို့ရတယ်။အမေကတဲ့နေတာကလည်းအတက်တက်ကလေးသေး။ဒါပေမဲ့ဖခင်အဲ့လိုလုံလို့မရဘူး။ပါဇနာကစားရတမန်ဒီတော့ဖြောင်းမတ်တဲ့ဖခင်ဟာကစားရမာဒီသေးပါကစားရလားတော့လို့တကိုင်းနေ။ဘယ်ချိန်မဲလုံလို့ဖြောင်းဖြောင်းမတ်ပဲလုံမှာ။တာလုံမှာဝဲနေမှာဝဲလက်တော့တက်လို့ကူ။ဖြောင်းမတ်ခြင်းအပြင်ဘက်ကိုရောက်သွားတဲ့လူကိုဘာကညောလက်လက်ဒီလက်တော့တော့ကလေးကနေ။ငကိုစီစဉ်နဲ့ဖခင်ပြန်ထည့်ဖို့ရှိတယ်။ကစားရခဲကတဲ့နေကတိတော်လားလောက်တော့ကျွန်တော်လူတွေလိုအာနာရှိပြီးတော့ဘာဖြစ်မျက်စိမိတ်ထားလိုက်ပြန်ဆွဲထည့်အဲ့လိုမရဘူးနော်ဒီတော့ဘာကုတ်ဖို့နေအော်ဖဘဲတက်မှာလည်းဖြစ်ခဲ့တဲ့နေ့တက်ကြီးပြိမဲ့တမိတေးပါလူကအာနာရှိသူ့အာနာနဲ့ဖုံးထိလိုက်လို့ရတယ်ဘာကညောမျိုးတဲ့သတ်ဆုတ်တက်မောနေနေနော်အဝဲကပိုးရတဲ့သတ်ဆုတ်တက်မောသေးတော့ဖယားကဖြောင့်မတ်တဲ့အတွက်အဲ့လိုအကြံဖန်လုပ်လို့မရဘူးကစားရကော်ပရိုလမ်းမျိုးပါတော့ပါလို့ခွေးနော်အဝဲတမာတက်နေတယ်ပါဖြောင့်မတ်တဲ့ဖယားအလုပ်ကဖြောင့်မတ်တယ်တော့ကစားရလာမြပတ်တော့ပါလို့ငယ်မာတာလက်တော့တက်လို့ကွာဖြောင်းမတ်တဲ့ဖျားပြောသောစကားနဲ့ဖြောင်းမတ်တယ်တော့ကစားရလာမြပတ်တော့ပါလို့ငယ်ကတူရနေနော်အတက်တူတက်တော့ပြေတက်တော့ရဲ့ပင်ကူကလည်းဖြောင်းမတ်တယ်အဝဲအနောက်ကစားမြပတ်တော့ပါလို့ဒါဆိုသူချစ်တဲ့လူကိုပြန်ရွေးနှုတ်ချင်တယ်ဆိုရင်အခုနေပွာလက်အဝဲတကမြဲတော့ကေခုကြီးဝဲနေနေတည်ခြင်းဆိုတဲ့အခပေးရမယ်အဝဲကပဟိဝတ္တဇီအဘူလေအဲ့ဒီတည်ခြင်းမပေးရင်လူကမလွတ်နိုင်ဘူးတော့မင်းဒီဝတ္တဇီအဘူလေဝနေပွာကညတ်ထုတ်တဲ့လူကဘလို့မှဒီချိန်တွေကမလွတ်နိုင်ဘူး။ဘာကညောအနေနဲ့လာတော့တောင်းနေထုတ်တဲ့တည်းလား။လူကိုချစ်တဲ့ဖြောင့်မတ်တဲ့ဖခင်ကကစားရွာလာအတော်လူတော့အဲ့ဘာဟုတ်ဖို့တကိုင်းနေ။သူတရားရဲ့ဖြောင့်မတ်ခြင်းအစီအစဉ်တိုင်းဒီတော့အနော်အတရာ။ဟုတ်လားတော့လူဝဲဆိုနေဖခင်တရားကဖြောင့်မတ်တယ်။နော်ကစားရွာနေတော်ဝဲလူဝဲသူဖန်ဆင်းတဲ့လူကတရားကိုလုံခြုံတော့တရားတယ်။
now while let the way ni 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 ma ka ma ba ka sa ya ki lu kwe do ma si phaya ma di lu ko pyan kae the chin ne ka sa ya ae do ha ki tu ki kho ki ba wei tu pyo de tia ko tu lu lo ma ya u ta ka tu la ha la tha ko ni le de le wa te ba tu ku le phyaw ma de tu tia phyaw ma de kho la a wa da mi pa taw ba lo ko ne ta le te wa ni mi da to lo ni lo di tia ko lu twa de tu ko pyan kae chin ni tu ka be သူရဲ့သဘောတဘာဝဖြောင်းမှချင်းတိုင်းအတိတာခပြီးမှကဲလို့ရအောင်။ဘာကြောလဲလေတလုတ်ကစရွာအကလူလက်တတော်တလိုဘူးတကတခိုင်းနေနေနော်။ဒီတော့ဝဲမြစ်ပတ်တော့ပါလို့ဆိုနေဥကိခော့ကေလက်တတော်တလိုကဲနော်။စင်ဒီလား။စင်ဒီလား။ဘာ။ဘုရားကျွန်တော်တို့ဘလောက်ချစ်တယ်ဆိုတာကိုပြည့်စုံချင်တာဖြစ်တယ်။နော်ကစရွာအဲ့ဘွားထဲလက်နေရတော့လေသူကတိပါဘာကိုကျင့်နဲ့မွေလို့စားတော့ဖို့အရေးကြီးဆုံးလဲဆိုတာမျိုးစိချင်တာဖြစ်တယ်။အခုနေတာအော်လဘကပမူလာသာခရီတို့ကတည်းကပြန်လဲရတော့လဲသူချင်းတော့ဘုရားရှိခိုးကျွန်တော်ကအင်တန်ဆုပ်ပြတ်တော်သူဖြစ်ပါတယ်။လက်ကဆရာမင်းရတဲ့ပမစ်ပွားညာပြေပါအဲ့ဒီပါကျွန်တော်ကိုကျွန်တော်တိတ်ဟုတ်ပြီးတော့ကျွန်တော်ထင်နေတာပါ။နော်ယေချုပ်ပေါ်လေတာလဲအိုးယမေနယမေတာနော်အခါခါလေးဖရာကြောင့်မမှန်တက်နိုင်ရင်အလူငယ်မမှန်ပေးနိုင်တိတ်ဟုတ်ပြီးထင်နေတာ။အဲ့ဒါတော့ထောက်ဖို့ရေးတော့မဟုတ်နဲ့ထောက်ဖို့ရေးချမှတ်တာလည်းကြံတာ။အမှုတော်ဆောင်စူးစမ်းဆောင်ကြရင်နည်းနည်းလေးဆက်ကပ်လိုက်ငါတို့ဖရာရှိမှတိတ်ဟုတ်ပြီးလို့သူများကိုဒီလိုတိုင်းကြတယ်။ဟောယမတတသူကစောတော့ယရီလိုတာလည်းဆက်ရလေးနေနေအာဂိနေနေပထုတ်ပါညာဒီဆလံ130မှာဒီလိုပြောပါတယ်။သာစတော့တကယ်ရာသစီကျွန်တော်ရဲ့ဒီစက်အပြစ်များကိုမတ်တော်မှုနေဖရာရှိမှကျွန်တော်ခိုင်ရနိုင်စမ်းရှိဘူးဒီလိုပြောတယ်။နော်ပတ္တေပါတိဖာနေဘုရားခင်မှတ်ထားတော်မူမယ်ဆိုတော့အော်တသိတော့ဝဲလေပါနော်ကစားရမင်းမတ်တော့ကပတ္တေပါနေကျွန်တော်ရဲ့ဒုစရရှိတဲ့များကိုဘုရားခင်မှတ်ထားမယ်ဆိုရင်ဘုရားရှိမှကျွန်တော်နေရမှာရှိတော့ဘာတည်းဒါကြီးစီပါစာတိဖာနေကစားရမင်းမတော့ကမင်းခါနေလက်ဆက်ရမယ်ညာနေပို့တော့လို့လေပါအတိတ်ကဘုရားကယုဏတိတ်ကြီးလေကယုဏတိတ်ကြီးလေကစားရတယ်နော်လူပွေဝဲတဲ့တိုင်တက်ကီတို့တယ်နော်တချို့လူကျွန်တော်တို့ကသူကသူ့ကိုစားစေချင်တယ်အခုနေ့နေ့နော်အဲ့တော့လောက်အော်အတိတ်တွေကပေါင်းတင်ဖို့အခေါင်းပြောနေရတော့မွေလျော်ဖို့နော်မလာတော့ရှင်းနေဖို့ဖြစ်တယ်နော်မလာဖို့သူ့ကိုစားတော့ဖို့ဖြစ်တယ်အဲ့တော့လောက်အော်တရားတော်ကိုနေညံ့မပြတ်ဆင်ခြင်အောင်မိခြင်နော်အဝဲမလာမလဲရွာကိလထားဖို့လမ်းမနာလမ်းမစားယောဟန်ခရစ်ဝင်ကျမ်းမှာလက်လျောဟာအာဘူနေယေရှုခရစ်ရဲ့လူစားတီးရဲ့လှုပ်ဆောင်ခြင်းလက်ခံရင်ခရစ်တော်မှာပါတဲ့အသက်ကိုရတယ်။နော်ယေရှုခရစ်ဟာဟိနေဟုတ်ဘုန်းကြီးကိုအတရတတဲ့နမိတုလို့နေငကနေပါတမုထုယောဩဝါဒကျမ်းမှာယောဟန်ဩဝါဒကျမ်းမှာလက်လျောဟာတသတ်တော်ဘုန်းနေရထားတဲ့အဲ့ဒီထာဝရအသက်နဲ့ဘယ်လိုမွေ့လျော်မလဲပြောတယ်။တမုထုယောလက်နေပါတဲ့ဘကမူလာတိလေဘလုံးမွေလျော်မလဲပြောတယ်ငါပပမွေလာတိလက်နေတဲ့ဝတာတကြောင်လို့ဒီကနေ့ဒီမှာရှိတဲ့သူတွေကိုအခုနေ့တော့ဘုရားလုံးပဲကိုတိကိုနေတယ်အဲ့ဒီအသက်နဲ့ဘလုံးမွေလျော်မလဲဆိုတာဆက်ပြီးတော့အားတမူလာပနေပါဝဲနေပကမွေလာလာပူတိလက်နေကျဲတော့ဒီကိပါလာမယ်ဟောဒါယောဟန်ဩဝါဒစာမှာဒီလိုစပြထားတယ်အခုနေ့လီယိုဟာနော်လီယိုဟာတတတော်ဘုနေဆာလဝတိကြီးကျွန်တော်လည်းနဲ့ဖတ်ချင်ပါတယ်ရဲ့တော့ပါတယ်ဘုရှေးဦးစွာကပြင်ပြီးငါတို့ဒီကိုယ်တိုင်ကြားလျက်မျက်စိနဲ့မြင်လျက်စစ်စစ်ကြည့်ရှု၏လက်နဲ့စမ်းသပ်ခဲ့ပြီးတော့အရာဒီဟုသောအသက်ရှင်သောနှုတ်ကပတ်တော်နဲ့ဆိုင်သောအရာကိုသင်တော်အပြသကြ၏ဒါလောအလခတ်တီလီလီလပနာဟူလီလပတိလပမဲလီလပကွာတီဟောဒါလောပဟီအလပစုဘာကတော့တမူအကလူနေဒေါတာမူနေအဖလာတော့တိဝဲတော့တိအော်လီတော့ဘုသာတော့စီဝဲစီပါတေပါဒီလတမူအထူးရလအို့တိတော့ပနေတော့ဟုတ်တော့ဘုဖလာတော့လောက်ပိုင်းခရစ်တော်ရဲ့အသက်ကိုရပြီးတဲ့ယုံကြည်သူကိုသူဆက်ပြီးတော့ဆုံးမနေတာဖြစ်တယ်။နော်အဝဲသွတ်လို့ဝဲတာဘွာစုကိတာကိတာလည်းနေမှာတမူတွေပါသူတို့ကိုယ်တိုင်အဲ့ဒီနှုတ်ကပတ်တော်ကိုမြင်ခဲ့ဘူးတယ်အဝဲတဲ့ဒီဘဝရွာကိလထားဝဲဤလက်နဲ့စမ်းသက်ခဲ့ဘူးတယ်နော်အဝဲဘလို့ပါဝလားစူအတူတူနေခဲ့ဘူးတယ်တော့ဟိုဝဲတဘူခေါ်အဲ့ဒါယေရှုအကြောင်းကိုပြောနေတာဟုတ်တယ်အဲ့ဒါယေရှုအာဝိကလိုအဲ့ဒီယေရှုထဲမှာဖခင်ရဲ့အသက်ပါတယ်လက်ယေရှုကိုယ်နဲ့ဟိုတာရွာတမှုအဲ့ဒီအသက်နဲ့သူတို့ဘလို့မိသားဖွဲ့ခဲ့တယ်ဆိုတဲ့အကြောင်းသူပြောနေတယ်တော့နော်လက်ဘူခေါ်ဝဲနဲ့တမှုဘူးနေနေရီလိုမလို့ဒီလက်နဲ့ဝဲတက်ပြဝဲ
Johanna a chang ya atwe kho de khu ko tin ya ni la no so yo ha wa ni to pha la ta ni ta klo de kha ta me ba tu de ke pat ta khe pauk ko so le crypto ko pyo ni la no de sa yi shu la a we ri ba we ni a we te we la tru ku rai la pon de di ni ke a we de ni o ba we bu bu ti ti a tu tu twa la khe level ni so so yesi ne le myin khe ti we le me kli a ri a chang mo pyan pyo pya a we de ta khe ni ni te pya ke ba su ki na cha chang chu tu lu ko tu ka ti tu phai kho a khone kwa su ki na ke na we no tu lu mo we di kwa ma ni la mai ta phwe san ma te we la heri lo mo lo lo par ke ma lo pat tak khe ku de crypto so le pauk ko ku mai sat pe me kwa ti ga la me yesu christ ne pa barrelo dalo of ti bure ni no baka mesarina da bale ni de ti ni chinaru ri ga ngaru ne la maita phwe san ma phai kho ba le akore ku sa ni ne kwa ha ko ko ni da wala heri lu mu ne kwa te wa sa do a mya a phi ngaru ri be be chang pyo pya me di lo pyo chin ya da a ga ga ne ku te la ku te pya di lo ta mu thoe thoe ni ngaru a ji chang ma belo baka te pya di le a ji a ta ki ngaru ne chin ma belo baka te pya di le no ble ti ta ki ngaru gain na ga belo baka te pya di le ta kru le a ji klo yo nga gain na chang la ma pyo so yo ha de te ta kru le a ji klo ba tu ye no tha mu chang la ma pyo te we ta mu thoe a ji klo ba lu myo chang la ma pyo te a kwa ki le a ji klo ba phwe si chang la ma pyo te ta kru le a ji klo ba pat ta khe ku le no pat do so le crypto ko be pei chin ni le yo a ji ta la a we pat phwe we da no la mi yesu we le a do he we da a chang ma ro le na mai ta phwe san ma အခုနေတယ်ဟုတ်လားဟဲ့တော့ရိလမှုလို့တော့ပါကေဘာလို့ကြောင်တိသွားစီရမယ်မပြောဘူးနော်သစ္စာညမကြေကြီးလောင်းနေတဲ့တဲဝဲပါငါပတ်သက်ခဲ့တဲ့နှုတ်ကပတ်တော်ဆိုတဲ့အသက်ရှင်တဲ့ခရစ်တော်ကိုဘလို့ပေါင်းသိမလဲပြောပြချင်တယ်ယေရှုခရစ်လာမေတ္တာမူလေညပတ်ဝဲတဲ့ကရဲ့တော့တဲပြတဲ့နော်အတွေးခေါ်တခုမဟုတ်ဘူးအဝဲနေတဲ့တမေတ္တာချုပ်ဖို့တခါပါစီစဉ်တခုမဟုတ်တမေတ္တာလည်းတတ်တယ်ခါပုပ်ကူဖြစ်တယ်အဝင်းနေမိတာဘွားတကားနော်အဲ့တော့အခန်းငယ်9မှာဒီလိုပြောပြီးတေရောခန်းကြီးငါခန်းကြီးတဲ့ငယ်9မှာအစဘိုးရဲ့နေဒေါ်စီတဲလောလပနာဘူလောအောဒေါ်ပစီပါတေဘကီသုမီတိုက်ဒေါ်ယောမီတောက်ဘောဒေါ်တက်ခီတို့ဘာလာဘူးနော်ဒီပါငါတို့ပတ်သက်ခဲ့တဲ့ဘုရားဆိုတာအလင်းဖြစ်နော်ကဆာယောယေရှုခရစ်လက်ဘတ်ထွေးတော်ကနေမိဘွားတတ်မိုးနေနော်အဲ့ဒီဘုရားမှာအမှောင်မရှိဘူးတော့ကနော်ကစားဝင်နေတဲ့တက်ခီတို့ပါဒီချာနာတော့မှာကနာမတိဘုရားခင်ကြီးလေးဖြစ်တယ်ကစားရမေတ္တာမှုတက်ပါဝင်ရှိဘူးတက်ခီတို့ပါအငယ်6မှာကျွန်တော်ဆက်ပြောမယ်ခုနေအစ်စက်ဒီကတဲ့ယောဟန်ကဒီလိုဆက်ပြောတယ်ဆိုရင်ဟာတဲ့ဒီမတော်ကဘုရားခင်ကမေတ္တာဖက်တယ်လို့ပြောတယ်တဲ့နော်အာပရိလို့သားတဲ့ကစားယူပါမတော်ကဘုရားခင်နဲ့မေတ္တာဖက်ပြီးဆိုရက်ပင်နော်ပရိလို့သားတဲ့ကစားယူလီးနေတော့မောင်မိုင်းနိုင်ရှင်လေနေတဲ့ဗမင်းကိုဒီလက်တခီကလာနေဒီမှာစကလုံးပမာစကလုံးကတော့ရှင်းတယ်ကျွန်တော်ရှင်းပြမယ်နောက်လည်းပြောပြန်ရှင်းပြဖို့ငါတို့ဒီဘုရားသခင်နဲ့မိသားဖွဲ့ပြီးဆိုရက်ပင်မောင်မိုင်းနိုင်ရှင်လေရင်သစ္စာတရားကိုမကျင့်မုသာကိုတောင်းတော့သူဖြစ်ပြီတော့ဗမင်းရင်းလူကသာတော့အော်တော့လဲရလက်တခီကလာတော့ဘကတူတကပလီကပလာတော့ဗမာဘာတာမိတာတော့ပါဓမ္မဘာတာမိတာတော့ဘုရားအရင်ဖြစ်တယ်ကဆရာမိတာကပေါ်ငါတို့ဘုရားခင်နဲ့မိတာဖွဲ့လို့ပြောတယ်တော့ပရိလို့သားတဲ့ကဆရာဒါပေမဲ့ငါတို့ရှင်းနေတာကမောင်မိုက်ဆိုရင်အဲ့ဒါတင်လိမ့်နေတာတဲ့မဆားတဲ့နဲ့ဘုံဘုံနဲ့ဘုံဘုံလက်တခင်နဲ့မိပလောတာတော့ကြည့်လားကဲကျွန်တော်ခရီးရတယ်ဘုရားခင်နဲ့မိတာဖွဲ့ပါလို့လေအခုနဲ့ဘာဒီပေါ်ဒီမှာနေမိရလို့သားတဲ့ဆရာနေမှာမလဲဘုရားခင်နဲ့မိတာဖွဲ့ဆိုတာပါလို့လေမိရလို့သားဆရာနေမှာမလဲစွန့်ကောင်းတယ်ဘာဒီကပါချမ်းသာဖတ်တယ်ခါလီဆော့ဆွီဘုရားရှိခိုးတယ်ဘာယူလားဆိုတယ်ချီးမွမ်းတယ်ဒါမျိုးအသာဝိရာရှိတော့ပြတာမိတာဖွဲ့တယ်ဒါရိလို့မလို့တူးတယ်ဒါဟိကိပါပြီးတယ်ဒါဟိကိပါဒါတီးတယ်ဒါတီးရဟိုးတယ်ဒါဟောဒရာဘုရားခင်နဲ့မိတာဖွဲ့ပြီးဟုဆိုလျက်ပင်ကျင့်နေတာကကျင့်နေတယ်ဆိုတာကျွမ်းကျင်နေတာကြည်နဲ့နေတာကအမှောင်ဆိုရင်တဲ့ဒီမှာတော့ hallelujah praise the lord ဘုရားခင်နဲ့မိတာဖွဲ့တဲ့အတိုင်းပဲနေ့တိုင်းကျင့်နေတာကအမှောင်ဆိုတဲ့ဒုစရိုက်ဖြစ်နေအဲ့ဒါလောက်တာက for sure လို့ပြတာဟန်ဆောင်နေတာနော်မင်းမလဲပရိလို့နာသာကဆိုင်ရွာဝီတော့မင်းဥဘူကလက်တက်ခင်ကနေအဝဲနေမင်းဘလာလောက်တယ်တဲ့ပါမြင်လားဘုရားခင်ကမိသားဘွယ်တလင်းရင်းနေမှာမျက်ရည်တော့ကျတယ်လက်တွေမြုပ်ပြီးတော့ဒူးထောက်ပြီးဟာလေလုယာဖြစ်လဲသွားတယ်ဒါပေမဲ့ငါတို့ကျင်လေတာကအမောင်ဆိုတဲ့အရာဖြစ်နေငါတို့ကျင်တတ်တာကငါတို့ကျွမ်းကျင်တာကဒူးစဲဆိုတဲ့အမောင်ဖြစ်နေတလင်းရင်းနေမှာလာဟန်ဆောင်နေတာအဲ့ဒါနော်ဒီတော့ပဲဟဲလေတော့ပပါတော့ယူပါဘာဟာလေးတော့ပဲမြည်ထီလာတော့ဗမေကိုမူလတက်ခေကလာနေနေနော်အဝဲလေးပုံမူလာမဲ့နော်မိနာတပ်ပါမှာတာတိပါတော့
ခွဲခြားဖို့လိုတယ်နော်နောက်ဘုရားနောက်ပါဝဲနေနော်ကျွန်တော်ထင်တာတနင်္ဂနွေနေ့အစည်းအဝေးကဒီပြောင်းဖြစ်အောင်လုပ်နိုင်ငါတို့ဘုရားနဲ့တိတ်မှမေတ္တာဖက်ပြီးလို့ထင်နေတာအားကိဗတဲ့နော်လေနောက်စနေတနင်္ဂနွေပမာတရတကမြေဝင်နေမြေပရိဒဆက်ရလို့ channel နေ့ကျတော့လောကသားတွေပြောလို့ပြောလောကသားတွေနေလို့နေသူတို့လုပ်လို့လုပ်ဒါဆိုရင်တနင်္ဂနွေနေ့သင်ဘုရားရှိခိုးတယ်ဥပုံနေသူတို့ထုံထုံသွားတယ်ပဲပါလို့ဘောနော်အခုနေ့နေနော်ဖော်မလာအစနေတည်းပဲဟဲ့တော့ဘာရတော့လောက်ဥသွားနေတယ်ပတ္တိတော့ဟုတ်ကွာတတ်တယ်နော်နော်ပတ္တိနေဒီသော်ရတ်တော့ဘာလို့ကလဲဝရတ်တော့တပ်ဘူးတပ်တယ်နော်အဲ့လိုလို့ဒီဘရောမပြောင်းလဲနော်ဗမေမာနေနော်ပချောတယ်သိတော့ဘလောက်ပါဘုရားကြောင့်ပါပဲလာဟန်ဆောင်တဲ့ပြည့်နေဖြစ်ဒါပဲဟဲ့ပါမှာကလည်းဟုတ်ကွကလာလာတပ်ပါရတော့ဘာအလုပ်ထဲမှာတော့ကျွန်တော်ကြင်နေရကြင်နေရကဒုစရိုက်အမောင်ဖြစ်နေဒီတနေ့ကလေးကိုလာဟန်ဆောင်ပြနေလက်တော့မှာဘူဝနေနေနော်ဘမူလာဝရလဟောက်ကိုတက်တော့ဟောက်ကိုတက်ခီတယ်ဗျာနေဘဟဲဘသူတဲ့ဟဲပါမှာလည်းအဝဲစတဲ့တဲ့နေနေအဲ့ဒါကိုရောဆောင်ပြောတာအဲ့ဒါမှုသာလုပ်နေတာဟာဒီနေ့ဆိုရင်ဟာတဲ့ကမြေကွာလဲနော်ကတူကပလီကလာရောဒါကြောင့်ဖျားချင်းနဲ့မိသားဖွဲ့တဲ့အစ်စ်ကိုသူဆက်ပြောပြီးငယ်ခွန်းနဲ့မှာအခုလမ်းတွေးနေနေတဲ့ကတာပြေတော့ကဆက်ရနော်နော်နေအဝဲဆက်တဲ့ဝလာဖျားချင်းဒီအလင်းလိုက်ရှိတော်မူတကယ်တော့ခေါင်းကကစားရမလို့တောင်းပေါ်ခွေးတော့ငါတို့ဒီအလင်းလိုက်ရှင်းလေလေဗမင်းကလည်းတောင်းပေါ်ဘူးတော့ဖယားသခင်ဒီဖယားချောင်းလိုက်ရှိတယ်မပြောဘူးကစားရနေဟုတ်လားတမယောတော်လို့တဲဝပါဖယားသခင်ဒီအလင်းလိုက်ရှိနေတယ်ကစားရနေဟုတ်လားတောင်းပေါ်ဘူးငါတို့ကအဲ့ဒီအလင်းမှာရှင်းလေဖို့ပြောတာတော့ဘာလို့လဲတောင်းပေါ်ဘူးနေတယ်မလားအလင်းမှာရှင်းလေဖို့ဆိုတာဖယားချောင်းဖြစ်ချင်မှဖြစ်နိုင်တယ်နော်ဘာလို့လဲတောင်းပေါ်ဘူးစရနေနေကမိဝဲကရောမကမိတော့အလင်းဆိုရယ်ဖယားရဲ့တဘာဝအထက်မှာကိုကနင်းနေတာကစားရအနစ်စအတက်ပေါ်လေပေါ်လာကုန်ဘူးအဲ့တော့မှဖယားနဲ့တစ်ထက်တည်းဖြစ်မှာပေါ့ဒါနဲ့မကဲရကစားရတစ်ခါပေါ်တယ်ပြီးခေါ်လောအလင်းဆိုရယ်ဖယားကနေရာတိုင်းမှာရှိတယ်တက်ပေါ်လာပြီးကစားရကလည်းကိုလည်းတက်တော့ကောင်းဘူးတဲ့အလင်းဆိုရယ်ဖယားကဖယားချောင်းထဲမှာပဲနေတော့မဟုတ်ဘူးနောက်တက်ပေါ်လာပြီးကစားရကတော့ထဲလည်းတော့ဟုတ်ပါကျွန်တော်ကအဲ့ဒီအလင်းဆိုရယ်ဖယားကိုနေတော့ခန်းမှာပဲထားထားတယ်အခုနေနေတက်ပေါ်လာပြီးကစားရနေကပေါ်လေတက်လူလာကုန်လောတနေ့ကနေဆိုရယ်တည့်ရက်ထဲမှာပဲထားထားတယ်နောက်ပေါ်တယ်လက်စနေတဲ့နေတော့အဲ့ဒီတနည်းကတည်းကအဲ့ဒီဒီနောက်ခါမှာလာပြီးတော့ဆိုကြပြန်ပြီးချခိုးကြပြန်ပြီးနော်ပမာလာတာလိပအကုန်နေတော့လက်စားနေပဲဟဲ့တော့တာဘူးကတော်လေးအချင်းချင်းတော့မှတယောက်တစ်ယောက်တူတူလေးခရိယံဒီတော့အောင်လုပ်တတ်ကြနော်တကယ်တကယ်နဲ့နီးနော်သီတီဘုပမာပြတိတော်ဘက်ကလောကတော့ခရိဖို့လောကြောက်ချက်နော်ဘုရားကျောင်းထဲမှာတော့လင်းတော့ကောင်းကင်တမကဲဆိုတိတ်နေချပြကြနော်လဲအဝဲအဲတမရတော်နေနီးနော်လောကနေတော့မကကလကပေါ်ဒါပါနောက်ချောလာတဲ့အရာဒီဟာကြောင့်ပြင်ရရောက်သွားတယ်မတူပါဘူးဒီလောက်တော့ပြည့်နေတော့ဟာနေတယ်လားအချက်ချင်းမှမျိုးသိတာဒီရောက်တော့ပောက်ခွဲပြီနော်တက်လို့မပူကလည်းကိုယ်ကိုယ်ဒီမှာဒီလောက်တက်ခဲ့တယ်ဖို့ပါလိဖယားကြောင့်လည်းဖယားကိုလည်းဟန်ဆောင်နေကြတယ်လဲနော်တော်ဝင်နေပဲဟဲပါမာလာလည်းဆိုင်အဲ့ဒီအလင်းနဲ့မိသားဘွားကဟန်ဆောင်နေကြတယ်နော်ပဲဟဲရိတော့တက်ပေါ်ဝဲပပမာမသာအလင်းမှမကျင်လေဘူးနော်ပတ်တမူလာလားအဝဲတက်ပေါ်ကိုဝင်တယ်နော်ငယ်6နဲ့ငယ်3ဖြစ်တယ်ဆိုတဲ့စကလုံးတည်းရပါလေငယ်6မှာကဖယားသခင်ကအလင်းဖြစ်တယ်ငါတို့ဟာဒီတော့ငါတို့ကဖယားခင်နဲ့မိသားဖွဲ့တယ်ဒါပေမဲ့အမောင်မှာကျင်တယ်အချင်းဆိုရဲရှစ်ခိုးတယ်ဒါပေမဲ့ကျင်တယ်ကျင်တတ်တာကအမောင်ဆိုရင်အဲ့ဒါဟန်ဆောင်တယ်နော်လားအချက်ဘောခုတာချက်ဘုံနဲ့တဲဝဲတာအတာမူလာခိခာကျောက်ခုနေတော့ကဆရောင်နေမိလာတက်ဘောလေမိလာကျောက်ခုနေနေကဆရောင်မိတက်ဘောကပရိတ်အောင်ပတ်စနေတာဘမျိုးလည်းတက်ခီလာနေမေပပမှာတော့တချို့လို့ဒီနေ့အလင်းမှာကျင်နေဖို့ရည်ကြီးတယ်အခုနေဘကပမူလာလည်းတက်ဘောဘူးလားအလင်းမှာကျင်နေတယ်ဆိုတာနေရာတိုင်းဖြစ်နေတယ်နော်ဘမူလာလည်းတက်ဘောဘူးဆရာလည်းလက်တော့ဘောတော့တယ်နေတိုင်းဖြစ်တယ်ကောင်းနေတယ်အချိန်တိုင်းဖြစ်တယ်ဘောဆုံးတော့တယ်လားနေရာတိုင်းဖြစ်တယ်တလောက်ဘောတော့တယ်ဘုရားနေရာတိုင်းမှာရှိကစားရောင်းလေးတက်တော့ကုန်တယ်ဘုရားအမောင်မဟုတ်ဘူးကစားရတဲ့မိတ္တခေပါအကျောင်းကျေရုကအလင်းဆိုတဲ့ဘုရားနဲ့အချိန်တိုင်းနေရာတိုင်းမှာဝိပျော်နေဖို့လုပ်တယ်အခုနေ့နေတော့ပဝဲတဲ့ပပိတော့ကစားရွာလက်တော့ကုန်တယ်လက်တော့စက်တော့ကုန်တယ်တော့တချို့ကဒီလိုစင်စစ်ပေးတယ်ပါတော်နေနေတဲ့ဒီအလင်းဆိုတဲ့ဘုရားနဲ့ငါတို့မိတ္တာဖွဲ့လို့မဖြစ်ဘူးနောက်ကစားရလာမိတက်ပေါ်တယ်လေပရိတော့တင်ကျမ်းသာဒီလိုပြောတာဟုတ်မေဆောစီတဲ့ဒီဘုရားသခင်အလင်းဖြစ်တယ်တရားမြတ်ကောအလင်းလိုက်ခြင်းလေမှာနော်နမေမူလာလတက်ပေါ်မှာအစွန်တိဗံငါတို့ကောင်းကောင်းလေးလေးလုပ်နိုင်မလို့ထင်သွားတယ်လူကနော်တတော်နေ့ချုပ်ဝဲလေဥပမာတက်ကိမအားမတော့ယေရှုကအလင်းဖြစ်တယ်ယေရှုမြတ်ကော
ယေရှုစီကိုနုနာလာပြီဒါပေမဲ့နေတော့ပါချာဟဲသူယေရှုအရှိတိုင်းလာတာဒါဟဲဝဒီတော့တက်လို့လာနုနာပြောက်လို့လာတာဟုတ်ပါဘူးတဲ့ဟဲဒီတော့တက်ချက်ပလာဟုတ်အရှိတိုင်းလာတဲ့နုနာအလင်းဆိုတဲ့ယေရှုနဲ့တွေ့တဲ့အခါမှာသူတန်ရှင်းသွားတယ်ဒီတော့တောက်ဖို့တော့မောင်းနေဟဲလိုတော့အတတာအုပ်ဘူးတော့အဝဲထိတာယေရှုလာမိတာကဘာလဲပလိုက်ဝင်လာအလင်းနဲ့မိသားဖွဲ့ရဆိုတင့်ကိုကောင်းမှလာမိသားဖွဲ့ကြတာအရှိတိုင်းလာတိုင်းလာနော်တရီတော့တပေါ်ဝဲနေတမိလည်းတောက်ဘူးလွတ်ဝင်မှတဟဲရီတော်တို့ကထဲတောက်တော့လေဟဲအလင်းထဲလာရင်အလင်းတကူကအမောင်တကူနဲ့ကြီးတယ်နော်တမိဟဲဆုတာပေါ်နေတကပေါ်အဆုမနဲ့တွေ့တဲ့ခီဆုံးမအလင်းထဲဝင်လိုက်တဲ့အမောင်ထွက်သွားပြီမင်းလည်းလာလက်တကပေါ်ဝင်နေတာခင်းနေဟာလေနူနာကယေရှုဆုလာတဲ့တန်ရှင်းသွားတယ်တော်ဘာဘာတခြားကိစ္စမှလည်းဟဲဆုယေရှုတော့ပြည်စားကယေရှုစီလာတဲ့ယေရှုလက်ခံတဲ့တောင်းလဲသွားတယ်ဟုတ်ဘုမဟာဝန်ဒီမှာလည်းဟဲဆုကစားရောက်တာချောတယ်လေဝလားကစားခုခံကယေရှုစီကိုလာတဲ့ယေရှုလက်ခံနဲ့တောင်းလဲသွားတယ်ဘာတတကုတ္တဆရမဟဲဆုယေရှုတော့ယေရှုတို့လို့ဟာတာအရှိတဲ့အလင်းနဲ့မိသားဖွဲ့ပါဘယ်ဟက်ဒီတော့ဟက်ဒီတော့တော့တတ်လို့ကိုလို့သူဟဲရီလို့တတ်ပေါ့ကောင်းမတန်ရှင်းမလာမိသားဖွဲ့ဒီလိုမဆိုဘူးဟုတ်ဘူးလုဝဲမှာဟဲရီလို့မလို့တတ်တယ်အရှိတိုင်းလားဒီတတ်ဖို့ဆိုနေဟုတ်ပေါ့ဟုတ်တိုင်းလားဒီတမိတာဆိုနေဟဲဟုတ်ပေါ့မဟုတ်တိုင်းပြောတာလည်းတမိမှလည်းတက်ဆက်လေးမှကျင်လေလိုက်နော်ဟဲရီလမလို့လည်းတက်ဘူးလေဒီတကောဖြစ်တဲ့ခရစ်တော်ကယေရှုခရစ်လည်းတော့တဆုလမလို့တက်ဘူးတက်တယ်ပေါ့ရှိတဲ့အမောင်းလေးကိုတွန်းထုတ်ခေါ်လာတယ်ဒီတကောကိုတက်ခိုင်းနေတယ်အဝဲချော့တော့ပဲလားအလေးဝင်လိုက်မမပြတ်သွားပြီတက်ပေါ်မင်းနဲ့တော့တက်ခိုင်းနေဟာတော့လေတော့အလေးမှကျင်လေပါအခုနေမူလာတက်ခိုင်းတာပေါ့ဘူးလေဒီဆိုရင်ဖခင်နဲ့မိသားဖွဲ့ပါနော်ရီတော့တက်ပေါ်လာမိကစရရကိအလင်းရဲ့ပုံဆောင်ချက်တော့တစ်ခုရှိတယ်။နော်အဝိနေတက်ကပေါ်အတုတဲ့အခါကအလင်းဆိုတဲ့နှုတ်ကပတ်တော်မှန်ဖြစ်တယ်။နော်တက်ကပေါ်လာမျိုးရရွာကိထားနေမိတာမဲ့ကြည့်လာပြီ။မှန်ချိုက်ပါ။ဘာချိုက်မဲ့ကြည့်လာဟုတ်ပါပဲ။ချိုက်တယ်။ဘသူမှန်ချိုက်တယ်။မတန်ချိုက်မဲ့ကြည့်လာလေ။ဒုပြမယ်အကြီးတန်းမှန်ချိုက်။ရက်တဲ့ပြနော်။အော်ဒီနောက်ပါဒီမှာနေချိုက်မဲ့ကြည့်လာလေ။စကပေါ်ကအကြီးတန်းမှန်ချိုက်တယ်။ဩဘလလာလေဆိုတော့ဘလလာကလည်းနေကြမယ်ဒီကလာတို့လေဘဖလုံမှန်ကြည့်တာပဲဘာမခုပပကွာမယ်ဒီကလာလဲဘဖလုံမှန်ကြည့်တာပဲဘာမခုပပကွာမယ်ဒီကလာလဲအစင်ပြေခြင်းလို့ဟုတ်လားတပလောပါစခက်လာကိုအစင်ပြေပြီးသားမလို့လားကြည့်ရလားအစင်မပြေသေးဘူးဒါမလို့လားကြည့်ရလားနော်ရပလောပါစလေးခွရရလဲကွာမယ်ဒီကလာလဲရတဲ့ပလောပါစခွရရလဲကွာမယ်ဒီကလာအစင်ပြေခြင်းလို့လားကြည့်တာဘာပြလဲနော်ဘာခွရကပလောပါစခွရရလဲကွာမယ်ဒီကလာတော့ဘဆုကောကပြင်းနေတယ်နော်မင်းကူအဝက်ထက်ကူအာတတူလောထပါပါနေမန်လာကြည့်တော့မန်ထဲမှာဘဆုကောကပြင်းနေတာမပြဘူးလားနော်ကူထက်ကူပလောပါစနဲ့ဟက်ဒီလမယ်ဒီကလာမယ်ဒီကလာတက်တက်ပြန်ရမန်ကြည့်ပြီးတော့ဘဆုကောကဖြစ်တော့မပြင်းမဲနဲ့ပြန်သွားတဲ့လူရှိလားနော်ဘကမတိလာဝိတော့နော်ဘကူဒတပလောပါစာကတော့ဘကိကရဲ့ဘတာဘွက်ကြီးပါနေအိုကအဲ့ဒီမန်ဆိုရဲလင်းကကျွန်တော်ကိုပြင်ပေးတယ်အခုနေမတိလာလာမိတကပေါ်နေနေတော့ဘွက်ကြီးပါအလင်းနဲ့မိသားဖွဲ့ပါအခုနေရီဒတ်ကဘော်ကီအလင်းမှကျင်လေပါနော်မူလာတက်ဘော်ဘူကီအဲ့တော့ဘုရားကြောင့်ဖြစ်ချင်မှဖြစ်နေမယ်နော်နမလေးနေခုတော့ကမိဝရလက်တော်ဘူမကအဲ့ဒီအလင်းဟာဘုရားကြောင့်ထဲမှဖြစ်ချင်မှဖြစ်နေမယ်နော်တကပေါ်နေနေမိမိလက်တော်ဘူမကမိဝရအဲ့ဒီအလင်းဟာနေရာတိုင်းမှာရှိတယ်အဲ့ဒီဘုရားတကပေါ်ကဆက်ရောင်းနေခုလက်တော်ကဘူတယ်အလင်းမှကျင်နေပါအဝရနေသာမီလက်တော်ဘူအလင်းမှမိလျော်ပါနော်မူလာတကလက်တော်ဘူကိဒီမိသားဖွဲ့မဲ့အလင်းဆိုရဖျားနေရာတိုင်းမှာရှိတယ်နော်တက်ကပလာမိကဆက်ရလက်ကပရီယယ်ကိုလက်တော်ကဘူနေတိုင်းရှင်နေတယ်နော်မူလည်းကောင်းနေတယ်တော့ကျွန်တော်နားမှာအနေနဲ့ရှိအဝဲဥလုံးဘခုထောက်ဝင်နော်ကျွန်တော်က၄တော့ဖျားချောင်းခန်းထဲမှာပဲထားထားခြင်းပါနော်ဝဲပဲတော့ပါပါကဆက်ရလက်တာလီပလာလက်တော်ဘူတနေ့နေ့စီစဉ်တော့မှာပဲထားထားခြင်းနော်ဘဲတော့ပါတယ်လားအစနေ့တက်တက်ခင်တနေ့နေ့တော့မှာနှစ်နာရီပဲလဲစန္ဒီနာမန္လေးပမာခိနာနာနိုင်ရောမအပြည့်ဝစိတ်မလို့ကြောခိနာရီနေမာရီခိနာရီနေတက်လောကဆက်ဆက်ရှားတယ်မှာဒီကြောင့်ချီပြီးတော့စိတ်တူတာရှာပဲနေပါအဝဲကွက်ရခုနေသာထောက်ဖို့စိတ်ကပရိသဝရှိကအစင်မပြေလို့ဒေါသတက်တယ်ပရိသဝရှိတက်တာဝိတ္တဘာလောကဆာသာတို့တော့စိတ်ကဒီအောင်ဆရာနဲ့ဟောရှိတယ်လို့စိတ်ညစ်နော်ကရတာဟောဟောတာထောက်ဖို့နဲ့ဟောတိုင်းနေဘုရားနဲ့မိတ်တော်ဖွင့်ဖြစ်အခုနေနာတရီတော့ဆက်ရကြရောဆိုလိုတဲ့အတိတ်ကတလေးရတဲ့တဲ့မားရလို့ဆိုလို့ရမှာဘူးတလေးရတဲ့တဲ့ဘာထော့ကစားရကမှနေတဲ့တော့အလင်းဆိုတဲ့ဘုရားနဲ့စစ်မှန်စွာမိသားဖွဲ့ပါအရင်တို့တဲ့လားရီရကစားရလားမိသားကိုခေါ်ရကဲအဲ့ဒီအလင်းဆိုတာနေမဟုတ်ဘူးနေရမဟုတ်ဘူးတော့တက်ပေါ်ဝင်တဲ့မိမှုခင်မိနာပါပုပ်ကူဖြစ်အဝဲမိတာကွာတကအဲ့ဒီခရစ်တော်နဲ့ပတ်သက်ဖို့အဝဲမိတာအစိုက်ရှုပ်အစစ်မှန်မိသားဖြစ်ဖို့တော့အခုနေတရီလို့မိတော်လို့ဝင်လာယောတာကခရီးရချက်
awen ne so yo sa apa e o do me engi chu chu sa sa tong ya te po bi lo chok ni da awen da no ma ni we chik ka lo cho ni pa ga a ko ria tu a ra chi lo au da be ne do bu we te ma ne kwa la ta lo ga yo ta lo yu da mo bu so yo sa ma ni we te me a phi ga chit da ga tat ti phit de a pa e o ko na pa de da wa da ta e ta no a ko ri ga tu tu ja ko chit do yo ta lo au ne da le ga de ko da pa e so yo sa do we na အပူဝဲတဲ့ဘာနဲ့တာလဲ။ညတာစကားမဆုံနိုင်ဘူးလို့စံစာပြောတယ်။ကတဲတာအဲ့အခုဒီတက်တကယ်လို့။ဒါနဲ့တနေ့ဖခင်ကယောသပ်ကိုအိမ်မက်ပြီးပြန်ရော။ဒါတပလို့နေတော့တနေ့နေနေကဆက်ရွာဟိဝရတာမိမလဲဆွေသား။အဲ့ဒီအိမ်မက်ကအကူရရဲ့ခေါင်းဆောင်ဖြစ်မဲ့အိမ်မက်။ဒါတော့မိမနေတဲ့ဘာဆွေသားကကဲဝဲတာခုနလတော့ဘွေးစမပေါ့။ငါကိုယ်ကလည်းအကူရမောင်းပြီးသား။လာပါနေတယ်လေနော်အတော့ဘွေးစမကွာပါမယ်။ဒီအိမ်မက်ကိုအကူရပြောပြရင်ပုံမောင်းမယ်ဆိုတာယောသပ်သိတယ်။ဒါဆွေသားချုံစင်ညာဝဲလာကျမစ်တဲ့ပြတမိမဝနဲ့အဝတိကသာချာရအောင်ဒီအိမ်မက်ကလည်း तू လုံချက်ထားတဲ့အိမ်မက်မဟုတ်ဘူးဒါတမိမဝနဲ့သမီးလာဝဲတာဒီကရဝဲတမိပါဖယားကသူ့ကိုတကယ်ဖွင့်ပြတဲ့စကားဖြစ်တယ်မိဝနာကစားရလော့ဖားတော့နေအောင်တတ်တော့အဲ့ဒီဖွင့်ပြတဲ့ဖယားစကားကို तू ပြောမလားမပြောဘူးလားဝန်ခံမလားဝန်ခံဘူးလားကြိုက်တာရွေးဒါခွင့်တော့နော်ကစားရပါလာတော့ဝဲတာတတ်တူဝဲနေအဝဲကုတ်တော့လောဝဲတုတ်တော့လောဝဲအတဲဝဲတဲဝဲနေအဝဲကပါခုတော့ငါပြောလိုက်အကိုရင်ငါ့ကိုပုံမောင်းလိုက်မယ်သဘောပဲကြိုက်တာရွေးယမင်းတဲ့ပြကစားရအကလူလာမေတ္တာမြို့ဝဲတော့ရတော်မှုဝဲကသာချရအဝဲကပါတယ်ဝဲတကယ်ပဲဖျားဖွင့်ပြတာပဲလေအဝဲနေမေကစားရတက်လောက်ဖလားတော့နဂူရမုံတဲ့အကိုရင်ပြောပြတဲ့ပုံမောင်းမယ်ဆိုရရောတတိတယ်တော့ဘူဝဲတဲ့နေတော့လက်အပါချတိရတယ်ဗျယမင်းတဲ့ပြတော့ကသာချတိရအားနေပါနေဒါဆိုရတဲ့စကားဖျားစကားနဲ့အသက်ရှင်မှညီအကိုတွေအမုန်းခံတာကိုရွေးမလားအခုနေယွာကလူထားလို့ပြနေပါနဲ့ကိုအမုန်းထွေအမင်းမြတ်တော့နော်ဘကအာလေလဘတော့ဘောပါပါဖျားစကားနဲ့အသက်ရှင်ရင်တော့ညီကိုတွေမုန်းပါအခုနေနမင်းကိုမုန်းလက်ကစားယွာကလူကထားတက်ပါလည်းနေပါခနဲ့နေညီတော့ဘွဲကတာချာလားညီကိုတွေအမုန်းမခံကျင်တော့ဖျားစကားကိုမခံတဲ့ဘောအခုနေနမင်းတဲ့လည်းတော့ဘွဲတာချာနာပါနေနေနော်ဒါတပါသူ့လိုကြပြုတ်သားတယ်ဘုရားစကားယူရမလားညီကိုယူမလားဒါကကုထတော်နတော်ဘုရားကကုထရယူပြုတ်သားတယ်ဘုရားစကားတော့ထာဝရတည်တယ်ယူပြုတ်သားနေအိုးပဲလို့သူ့လိုယူဘုရားစကားကိုဝန်ခံတဲ့ခါမှာတစ်ခါပြီးစွန့်ရမယ့်ရာရှိနမဘယ်တော့လောက်ကစားရပြုတ်သားကနေတလည်းတပါညုတ်ပြီးအိုးပဲတော့ယောသဘုရားစကားယူနေဆောယောသကုထဝရယူပြုတ်အကိုလေးကိုပြောလိုက်တယ်ဒါတန်နေတော့ဘုရားနေတည်တယ်အကိုလေးပုံမုန်းတယ်အတော့ဘုရားကသာချောင်းသိညာဝင်အကူရီနေရာကနေစဉ်းစားကြည့်ဒါနမျိုးလားကြောတိဖာအလောင်းနဲ့ချုပ်ပေါ့ယောသကသူ့လိုအိမ်မက်ပြောတယ်ဒါဆိုရသတက်ပြအာတမိမောအိမ်မက်ထဲမှာသူတို့ကသူ့ကိုရှိခိုးရမယ်ဒါလက်တော့မိမောဝင်နေတဲ့ကြောတိဖာပါပါတော့အကူရီနေရာကနေစဉ်းစားကြည့်အိမ်မက်ဆိုတာအကောင့်ထဲမရှိဘူးနော်နမျိုးလားကြောလို့နဲ့ချုပ်ကတမိမောရဲ့နေနဲ့အမောပါတော့တယ်ပါမင်းဟာမင်းစိတ်ကူညာလို့အိမ်မက်မက်တာငါတို့ကမင်းတို့အိမ်မက်ထဲမှာရှိခိုးရမှာဆိုတာအိမ်မက်မရှိဘူးစိတ်ဆိုးမှာပဲအမှန်ပဲနော်အခုနေတော့နန္ဒချုံမလေးတာမိမောနေကလည်းတာမိမောကိုပပပါရဏနေနေတော့အဲ့ဘာနေကစားထောက်တော့ယောသကလောက်ချံပြောနေတာမဟုတ်ဆောယောသနေနေတဲတဲနေဝယ်တဲ့ဘုရားစကားကိုပြောမိအဝဲတဲဝလာကစားရပြီပြောရင်နာကျင်လဲဆိုသူသိတယ်အဝဲမိတဲဝဲတော့ပတ်တူပါပဲသိညာဒါပေမဲ့ဘုရားစကားကြောင့်နာကျင်ချင်းကိုပြေးပါဘာသာသနာကတော့လဲတော့ကစားရပြီလို့ခွင့်တော့တော့တူတယ်ဒုတိယအကျင့်ထပ်မယ်လက်ခီမိမောကတော့ဘုရားကိုယ်တိုင်ပြီးတာဖြစ်တယ်ကဆာဟိလာလာတော့ကြာလောက်လုံချင်တာမဟုတ်ဘူးတမင်အဝဲရက်ကြတော့ဝဲပါရွေးပါနော်ခုတို့အိမ်မင်းရွေးမလားဖယားစကားရွေးမလားညီကိုရွေးမလားအခုတော့ခုတို့ရွာကလူနဲ့ခုတို့တော့ပွဲလဲဖယားစကားရွေးပုံမုံးနေအခုနေမင်းခုတို့ရွာကလူနဲ့တော့ပွဲကသာချာတာတို့နေဝင်ရောတာဖယားစကားရွေးလဲဆိုရင်သာခုတို့ရွာကလူပုံမုံးပါတော့အတော့ပွဲသာချာတို့ပုံမုံးခံရပါလေတော့အတော့ပွဲသာချာတို့ဒါပေမဲ့သူ့ကိုမုံးတဲ့ညီကိုလည်းသူမုံးနိုင်ဘူးအစလာကတော့တော့ဘူးဝဲလက်သာချဆွေသားဆွေသားကလည်းဆောင်းတယ်ကြည့်ဖျားနဲ့မိသားအမှန်ရှိလို့ပြောအဝဲနဲ့မိသားရိလို့တခြားရွာအနောက်ချက်တဲ့မိသားမဖောက်မဟုတ်ဘူးဆိုတာသိကြတယ်နော်အဝဲနဲ့သမီးသားရိလို့မလို့ကလည်းအဝဲဒီကဲတော့ဝဲပါဖျားစကားဥစားကြောက်ပြီးတော့ဟန်ဆောင်တာကြောက်ရင်မုံးတာကိုသူခံနေမှာမဟုတ်ဘူးနော်အခုနေတာအဝဲမင်းပါကပုလဲတာတဲရွာကလူထားနေနေအတော့ဝဲသာချနေဝဲတွေ့တဲ့နေပါဒါပေမဲ့မန်တော့ဖျားနဲ့မိသားဖြစ်တဲ့အတွက်လောကကမုန်းနေလောကကိုမမုန်းပဲနဲ့ရှစ်နိုင်တဲ့အထက်အရာကဖျားစီကလာတဲ့အသီးဖြစ်တယ်။ဘာသာတရားကတော့ခေါပရလနဲ့ကစားရပြန်တာအဲ့လိုဝဲတော့အဝဲတဲအဲ့လိုဝဲတော့မထွက်ဝဲခွင့်တော့တော့ဝဲလက်သာချောင်းဒီမှာနေအဝဲကသာချောင်းပါအဝဲနေမိတော့တာသလည်းခဲလက်ဆက်ရောနော်အကိုရီသုံးချောင်းနဲ့မှအစာသားဖို့အဖေကခိုင်းတယ်။ဒါအပတ်ရောလဲနော်ကွာဝဲလာတော့ဘူးဝဲကွာသိုးလို့ပါလားကလားဖေကလောက်ချပြန်ပြီ။တက်ဆက်ရောမာလေးအကိုရီမောင်းပါလေဆိုမှ
เนาะတော့ဘုရဲ့တာချာလေးတွေတို့ကိုသွားပြီးကျေးဇူးပြုရမယ်နိုင်ရေကပလက်မာကြီးဝဲတိနော်ယောသပ်ဘောခံတယ်တော့ဆိုရတာဟုတ်လားနော်ဘာကြောင့်လဲဘုရားစကားကြောင့်ဖြစ်ဘာမကွက်လဲကိစ္စရာကြည့်လို့သူမမုန်းနိုင်ဘူးအဝဲတာချာတော့ဘုရဲ့ပါသူကမုန်းမိမယ်သူမမုန်းနိုင်ဘူးတော့ဘုရဲ့တာချာနာဝဲတာချာပါအနေနဲ့အစီခံခြင်းနဲ့ဖြစ်တယ်ဆိုရင်အဒီထွက်လာတယ်ထောပေါ်ရင်နီအဝဲကကမအဝဲတာတတ်မှာတော့အဝဲတာကဲအဝဲတာတတ်အဲ့အစကတော့နံဝိညာဉ်ထဲမှာစိတ်မှန်သောဖရားနဲ့မှန်သောစံနှုန်းမှုရှိတော်ကြောင့်ဖြစ်တယ်ခေါပလလာနာဝဲအကူဝင်တဲ့ကိုယ်ကတော့တပရင်းလို့မလားအတော်ရဆိုင်မလားစံစာဖတ်ပြီးသိတဲ့အသည့်မဟုတ်ဘူးဒါဖာလီဆိုဆွေးခွတာသိညာဝတ်တမိပါအဲ့ဒီချိန်မှာစံစာအောင်မရှိဘူးဖရားချက်တော်နဲ့လီဆိုဆွေးတော်တွေပါဟုတ်ကိုဆိုတဲ့ဖရားနဲ့စာတတ်ဝိညာဉ်နေတာတော်မြတ်ပါလင်ကလည်းတော့ရိဒကဆိုင်ရွာလည်းတော့ငါပဲအဲ့ဒီမှန်သောမိသားအကြောင်းလို့တီးလာတဲ့အသည့်ကချစ်ချင်းနော်ခွေတပရင်းလို့မလားအာပါဝင်နေစရမလဲစရတာအဲ့ဂလာတိ92 23ကိုအလွတ်ရုပ်ပြတဲ့ပုံကောင်မဟုတ်ဘူးဂလာတိရဲ့ခီစီရဲ့ခီစီခွေးနေတော့အဝဲရုပ်ပြဝဲတဲ့မြစ်ပါတကယ်ဒီနေခီစီရဲ့92 23အာယေ92 23ခီစီသာအဲ့သူရုပ်ပြနေတာဟုတ်အဝဲရုပ်ပြဝဲတဲ့မြစ်ပါတကယ်ထက်ထွက်လာတယ်နော်ဖက်ထောက်ဝဲတာလားအစတော့ကိုလီစုအစတော့ပို့တယ်ဒါဝဲလဲကြော်ဝဲတာတောင်းအောင်တနည်းအားရောက်တယ်ဒါလည်းဒေတာတော့တွေးတော်ဘူးဖြစ်ပါဒါပေမဲ့ဒုတိယကသူ့လမ်းညွှန်လိုက်တယ်အစနာပရဂတ်တက်ပြအောင်အဲ့ဒီချက်သူထက်သွားတယ်ဒါဝဲလက်ခုတော့တော့ဝဲတနည်းအားရောက်ပြီးတော့မတွေ့ရင်သူကိစ္စပြီးပြီပေါ့နော်တော့တော့လေတိတော့ဘူးကတည်းကအာတိုင်းတာလိုဝီလီမောလူကဒီလိုစင်ကြေးပြီးလို့ရတယ်ဘာကညောမီးမဝတိနေသေးဒါပေမဲ့ယောသတ်ချက်ကထွက်လာတဲ့မြေတားကလောက်ချက်တဲ့မြေတားမဟုတ်ဘူးမဆန်နေကတော့တက်လဲတက်အဲ့လဲဟန်ထွက်လဲဆော်ယောသတ်ကိုနေတကယ်ဘုရားမှန်သောဆန်တဲ့ဘုကစီစင်းလာတဲ့အတိဖြစ်တယ်နော်တက်ပြီးတော့ဆက်ရလာမြေတော်ရကနေနော်ဟဲဂလောသတ်ဝတိမေတားဘုရားသူတွေကိုကျေးဇူးပြုဖို့အစဉ်သက်အများအားရှိဘာလဲသာတော့ဒီဘက်နေလက်ကမာကြီးပဲနေထောက်ဖို့နေလုံယူရမဖြစ်ဘူးအဝဲနံပါတ်တည်းတည်းမှာလာပါနေအဲ့ဒါဘုရားဖြစ်စီပြီအဝဲနေကစားရအဲ့တော့ကဲတော့ဝတ်တည်းနေအကိုလေးရှိရောက်သွားတယ်လေဒီလက်တော့ဝဲတဲ့အိုလေးကအဝေးကမြင်ကလေးကဒါအချောတိမှာခြေတော့တိုက်ယူတော့အိမ်ပဲဆရာလာပြီငါတို့ကြိုင်ပြီအော်ဒါတာမီပေါ့စားဟဲလီဖမ်းမီချိုးတဲ့တုတ်လိုက်ပြီးတော့ကျင်းနေချလိုက်ဒါပဲနေတော့ကျုပ်ကဝတ်တဲ့တည်းလည်းဖြစ်ဘူးငါတော့ယေရှုပြုတယ်နော်ယေရှုမာကြီးပဲဒီရစီနာတို့လက်မခံဘူးနော်ရတရတအဲ့နေဝိသနာပို့ပဲပါလက်မခံရင်လည်းနေပေါ့ဘာဖြစ်လို့ငါ့ကိုဒီလိုရိုင်းဆိုင်ရလဲနော်တကယ်တူလို့ရတအဲ့မှာတော့ဘာမှမခေါ်ပါမှာဝရဏဆွတ်ဒီဟုတ်ဘာလို့ဒီလောက်ကြီးရက်စက်တဲ့အပြုတ်မှုပြူရတာလဲဘာမှမခေါ်ပါမှာရွတ်ရွတ်ဆွတ်ဆွတ်ဒီလဲစိတ်ထဲမှာနာကြီးစရာတောင်ဖြစ်နိုင်တယ်နော်လက်အကိုဝင်နေနော်မေသာကိဝရဏကိုသိလောရောတတ်တယ်မှာနာကြီးကြီးပါမဆလာဆွေသာကိုနေနေတတချာဘာလဲဆောင်းလို့ဖြစ်ဖြစ်ကိုကြည့်ရင်မနာကြီးမှုဆိုတာတည်လာတော့မိကလာတောက်ဘူးတက်ခဲတာခဲလည်းနေအဝတ်တတချာရှင်ထဲမှာနေပြီးတော့ချိန်ပြီးတော့လာမဖြတ်ပါဘူးလာကိုဝင်နေတော့ပါခဝဲတော့တတ်တော့တော့ဖို့မဲဆိုပြီးတော့မနာလို့နီးနီးနီးရှောင်းထားစစ်တယ်မရှိဘူးစပတ်ကြီးလည်းတတ်စစ်ကလေးတော့ပါအခုတော့အများနဲ့နေငါကနဲ့ရှုံးတာဟုတ်ဒီဆိုဆိုတဲ့စစ်ကမရှိဘူးအကဲလောလောဆယ်ရင်တော့တကသူဝဲတတ်အားနဲ့မြစ်တိကတိတော့နေရေခတ်မကြုံတင်းခွေတင်းခွေမကြုံရေခတ်ကြုံတော့ဆိုလဲဆိုတဲ့ချီတော်ကြီးလည်းမရှိပါဘူးနော်အဝဲလက်တိမတိမနာနော်လက်လက်တော့တိမတိကထိလာလိမ့်နေသာဝဲတော့လည်းကိုပါဒါနဲ့မီဒီယာကုန်တယ်ဖြတ်လာတယ်ဒါပေမဲ့နေတော့ဗာမီဒီယာဖတ်ပြနေဟဲ့ယူဒာဆိုတဲ့ကွာအကြံရသွားတယ်ဒါပေမဲ့ဆော်ယူဒာတော့ပွက်တယ်ဟုတ်တာဗာတို့ရောင်စားပြတ်မယ်အာဘာချတော့တော့ပွက်ကြင်ဝေးသွားပြီးတာပဲမင်းလက်ရှိတော့ဗာဝီတော့အဖေကိုတော့ငါတို့လိန်လိုက်မယ်ဒါပေမဲ့လိပါပပရကြီးသို့ကိုတတ်မယ်အသွေးကိုအင်ဂျီကိုတောက်ပြီးတော့အကောင်ကိုက်သွားပြီးတော့ငါတို့လိန်လိုက်မယ်ဘဂမတိသို့ဘုဒ္ဓဒါဘကအဆွေနေဘဂမဘာကချစ်ကြတာဘကတဲ့လဲသဘောဘူအေးသီးသီးအရုံးနဲ့ဝင်ပြီးတာပဲအာမင်းကြီးတော့ဗာဝီတော့ပါတယ်ချင်းနဲ့ထုတ်ပြီးတော့ဒါပေမဲ့ထတော်ဝဲလားကြည့်ဘူးရောင်စားပြတ်ဒါချလာဝဲတာလေပါဘာလို့လုပ်ပေးမိတာလို့ချင်းနေတဲ့ယောသအခုရောင်စားခံရပြန်ပြီနောက်ဆိုရင်သာချက်ပွက်လဲအော်ဘာဒီတော့ပွက်ကြီးပတ်လိုက်ရအခက်နဲ့ဘာတူဘာချလာလဲကုဘုရားစကားကအရာရှိဖြစ်မှာနောက်အခုနေကစားရွာကြည့်ထားနေကဘာမေနာတာတို့ဒါပေမဲ့အခုချင်းနေမှာပစနာကြရတဲ့ဒီခေါ်လာနောက်တော့သူများအပေါ်မှာမပြောနဲ့ဟုတ်အမြင်ကြီးတဲ့ရောက်နေပြီနောက်တော့အလုပ်ဘာဖို့တည်းကြီးကိုလက်လက်ကိုနေအဖေဘယ်လိုလုပ်လိုက်တာလဲအဖိုးမလေးအပါမလေးလေညီကိုလေရက်ဆက်လာကြည့်လားတော့ဘုရားတစ်ပိုင်းတော့မအေးရတော့ပါလေဘုရားမညုံဘူးလားကစားရတဲ့တိအားတည်းဝင်ဒီလိုခံစားချက်ဖြစ်နိုင်တယ်တော့ဗမေတူပါကျတော့တူသိစေကလေးနော်ချီနောင်ချင်းနဲ့သူလိုက်သွားဟိုအကြောင်းရှိတယ်နော်အဝဲမင်းကိုမူဝဲလက်တတ်စကဘုသိစေကလေးနော်အထက်ထက်မှာမနာလိုခြင်းဒေါသထွက်ခြင်းနဲ့သူဒီချစ်ပြီကိုလိုက်သွားနိုင်စရာအကြောင်းဖြစ်နိုင်တယ်နော်မင်းအဲ့တော့စကဝဲလေဝဲစူအဝဲအကောက်ကုတ်တူသိစေကလေးအဲ့လိုမဟုတ်တာသိကြတယ်ပါစရည်ရဆွေတော်တမင်းဒီဘာကြောင့်လဲဆိုတော့ဘဝပိုင်ရောက်တဲ့ခါမှာဘာမကူလဲဝဲလက်တူလက်စပတိပါဟိကူနေအဲ့ဒီဘောဒီပိုင်ကသူ့ကြောင့်လို့ဘုရားကောင်းချီးပေးတယ်လို့ကျမ်းစာကဒီလိုပြောတ
Nobody is over the party when the less or you are putting aside a choke is over the balance of the party. These are your that Piana to need. Akune, me were not called for your tapo exile. No, Piago to Sadali. Now we're all with exile. Piana chinelli. Like I say, Flami. A lima chinelli. The lap over in Nino, Mulawe. Oh, which in the Kurawa among me. No, cook the divine attack here. To Piata, Piao should call me chin and wait on your mabu. I went out to learn the wrong word on buying the Tammy the Mima. Don't cut him out a lineage. No, learn that what I care for now with Tammy. So, send me that term a lineage. No better what I care for now with Mulaw. And so, Eric ain't better than Jimmy. I went and learned that I went out for it all. I went out to the road. Chomola Baga. Do not be all. Body by Mima and the Boja. That's somebody by my time. Need I can do something. กระเป๋าเนี่ยเราให้เล็บซอกันนี่แหละตัวเนี่ยตัวไอ้พวกเนาะแล้วก็มีคือเนาะโยตะกันติดตัวเผยเลยสวยตาเตรีตะเคมาเนี่ยไอ้เชมูติดตัวเผยเอาจนมาเต็มมาเลยเลยยังก็มีคือเนี่ยก็มากระมักแท้ตีว่ะตะนี่ว่ะโลกะกระมักขึ้นเนี่ยเอาเนี่ยไม่ฮอกพวกพญาเจ้าเนี่ยตัวนี้เอาไว้ตรงอุละตรวะยงจิตุอตันไว้แล้วตัวละไม่ทําไม่เป็นปาสุกินากีดะอะ ที่บ้านเราได้เฮลิโอดอกอ่ะพญาโหยงได้สรุปตุเตี่ยวเทเลยเพราะฉะนั้นพอเล่นหนักซะแล้วแท้ออกเลยครับอ๋องาผู้พญาเจ้าก็ล่ะสมตองเบบูอ๋อตองผู้ที่บ้านแท้บ้านที่บ้านนี้อยู่ป่ะพญาเจ้าก็งาผู้ลาไม่ลงเบบูดอกสระที่บ้านนี้แท้ให้หลุดถั่วกี่อ่ะป่ะพญาเจ้าก็งาผู้ลาไม่ลงอปั่นโบเบบูดอกตองผู้ที่บ้านนี้แท้มาเสียอ่ะเจ้าโหลดีโหลปิดแต่มางาสาไปกว่าจ่าบาสาเลยโหลโยตะสินจีปี้จีญญะเลย เลตานี่ก็เนาะตาโดเซนนี่ยลอเตลอนี่สอยตาบิเตยนี่เตลอยอตัสเซนจีมุเตลูสอยตาเตยนี่เนาะดิกนี่จรเราลงจีตรเอลุเซนจีมุสาวนี่ล่ะเลตานี่ก็เนาะเราปาสุกินากีราติปะนี่ปะกะเตยนี่ก็เนาะปะปุขอเสียรีกูพญาเจ้านี่กูเบลุอะปิเตยามะอะกั่วชานี่จ้ะเนาะเลตาพวกนี่ตระตมะติบะกะปาปาติปะกะมาดิเลนี่ตรุหาตรุหาตรุลงชะนาลงพี่รอตรุกูสุมะตองไปเลเสียรีอะตินดอรีกูตรุกวีพันหมดจูซานี่จ้ะ เราประสบกินอะไรกันบ้างเนี่ยตอนแรกเราเมาเมาเลยเอ็ดเราเลยเต้าพูเอ็ดเราเลยสำหรับเรื่องการบ้านเราโยต้าสิ่งที่มีอิมพอร์ตินต่อเราบ่เราสอยโยต้าแต่ตัวเขาวันนี้เนี่ยเว้ยมีชั่วโมงนี้เนี่ยตีเราโยต้าลีนัยจีเนสระอัพเรนจีเนสระมาบุสอยโยต้าเนาะมือลาเลต้าบอกคนนี้แต่มือลาเลต้ารู้กระดาษรู้เสียงสิโลลีนัยจีเนสระเราต้องมาโอ้โหเราเว้ยนะมือลาเลต้าบอกคนนี้แต่เราประสบสิโลลีนัยจีเนสระเราบุสอาโอ้โหเราต้องรู้เรื่องคนเราเว้ยมือลา
ဘူးနေအဝဲနောက်သမမူလာတကွေးတက်ဆိုင်ရလာပြီးတပိတာတော်ကတော့အလေးပါကျင်တဲ့ခါမှာအမောင်မိုက်နေနေလို့မရဘူးခမလာအဝဲမူလာတကွေးတက်ပေါ်ခွင့်နဲ့တာခီနေသူတည်းဟာကိုတိပါမိမအတင့်ရဲပြီးတော့အခန်းထဲဝင်လာတယ်တော့ဖဲနေနေတော့ကိုတိပါအမရောတာချက်ရောတာချက်ရောတာချက်ပြေးတယ်တော့ဖဲနေဆိုရတာကြည့်ပဲလေနော်ရှက်လို့သူပေါ်လိုက်တယ်ဒါဝဲတာမေချာခွင့်နဲ့ကောက်စုဘာမှမတရားလုပ်တယ်ဩဆိုရတာဖော့ချွတ်ရထားပြီးတော့ထောင်ထဲထည့်လိုက်တယ်ဒါဟိနေဝဲတာတင်းနေဝဲလဲထောင်လောကကသူတို့ပြီးတာကိုယွန်ယူမယွန်တော့မင်းကငတ်တုံတယ်လို့ပြောတာဒါလည်းဟောက်ခွင့်နဲ့တော့ဖြစ်နေတယ်နော်ဒီဟီယာနဲ့ဒီဟီယာနဲ့ဒီဟီယာနဲ့မြေပွားပြုလို့မင်းငါမြို့ offer လုပ်တာမင်းမယူသွားပေါ့ငတုံးဆိုပြီးတော့ထောင်ထဲကထည့်မယ်အခုနေ your offer နဲ့ရေးဟိနာနော်ဒီဟီမကိုလည်းအင်းနဲ့ထောက်ရောက်တဲ့ထောင်ထဲရောက်သွားတယ်ဆိုရင်တည်းလည်းထောက်ဘူးထောင်ထဲရောက်သွားတဲ့အမှုကမကဘူးနော်လက်တလုံးထောက်ဖို့အတိုက်အတန့်တွေတကယ်ပါလာနေပြတ်သွားပြီမိဟာဝလီဘလုံးကလူပြန်လုံးလုံးမရတော့ဘူးအဲ့ဒီကမင်းမျိုးကအခုမိဝဲနေနော်ပကေမာဂီရာကတည်းကလူတတ်မှုဆိုသူများအထင်ကြီးအောင်ကြည့်မယ်နောက်ကွာမတိရနေဘာကတိတော်ဒီဒီလိုအမှုမျိုးဆိုတာကတော့အရေးတော်နင့်ခံမှာမဟုတ်ဘူးနောက်မှာဟဲ့တာတောင်စစ်တက်ကျော်လက်ကမမှုကမခရကနေဩလော်ပြီတော့ပါရုတ်တက်ထောင်တဲ့ကြောက်သွားတယ်ဆိုရတာလည်းလက်ထောက်ဘူးကောင်းတလားလို့မေးရင်ဂီယာနဲ့မေးတိကွာနေကောင်းလားဂီယာကောင်းတာလို့မေးမကောင်းဘူးလို့ဖြေတယ်ကောင်းတယ်လို့လည်းပြောကြရအောင်နော်တပိပါနမစရပိလေလေကဘာဖြစ်လို့ကောင်းတယ်လေမမခွေးလေရုတ်တက်လုံဆုံးသွားပြီနော်ဆယတာပိပလီနောက်တစ်ခါသူနောက်ဆက်ခံရစရာမလိုတော့တလက်ခိနေတာမူပွားမယ်နဲ့ခဲမှာပြတာတင်တော့အိပ်ပျော်သွားပြီနော်ဖဲမနဲ့မိမအစ်စေလုံးဆိုရင်ဒီနေ့အစ်စရာမလိုတော့ဘူးနော်မမီလက်တပိတာဖစ်လို့လားအိတ်တာတော့အဆောင်အကြက်နဲ့အိရတာနော်မိရနေနေဘာဘာခေါ်ဒီဘူကောင်းတဲ့နေရာဖျားပို့လိုက်တာနော်တလွတ်လောက်ဒီတင်ဘူလုံဆုံးတဲ့နေရာဖျားပို့လိုက်တာတပိတာဘုရားနေကစားရချိုးဝဲတာဖျားနဲ့ချင်းလေကြီးရဲ့အကျိုးကျေးဇူးဖြစ်တယ်အဝဲနေမိတလေးလို့မလို့တော့ကစားရပြုခွက်တယ်လို့ဖျားနဲ့ချင်းလေတဲ့ခါမှာထောက်ဟာသူ့ရဲ့လုံဆုံးတာဖြစ်သွားတယ်နော်ဖမလေးရေးလိုက်ဆက်ရခုနတလဲထောင်းနေနေကျွေးတာအတန်းတော့လောက်ရှင်နေတဲ့အခ
ာထောက်ဟာ resolution နေရာဖြစ်သွားတယ်နောက်ခေါ်ပြန်အဝဲတာဟုတ်ဘူးလဲငါ real ကိုလည်းတောက်ပေါ်ခွင့်တော့ထောင်းနေကြောက်တာတင်းတော့လာရှင်တဲ့ခါမှာသူများထိုးတက်နေတာကိုပေါ်လူကမင်းတို့ကိုအေးဝင်ပြီးမဟုတ်ရင်ငါအမင်္ဂလာရှိတယ်ဆိုတဲ့စကားသာထွက်လာတယ်အလေးနဲ့ကျင်းလို့နောက်ခေါ်ပြန်လဲဆော်ပေါ်လူ real ကိုလည်းတောက်ဆက်တောက်ပေါ်ခွင့်တော့ကြောက်တာမတူအောင်ထဲလပါဆက်လိုက်တော့ယမင်းတဲ့တောက်တာကိစ္စရေပောက်ခေါ်တော့ထောင်းထဲမှာဘယ်ရင်အမှန်တရားနဲ့တွေ့တယ်ဒါပေမဲ့နေတော့ထိမရတော့အဆောပါအပမမတ်တာအမနရောက်အိမ်မက်မက်တယ်အပမမတ်တာခီးကလည်းမိမောလားအိမ်မက်ကိုအိမ်ပြဖော်ပေးလိုက်တယ်ဒါဆိုရတာတက်ပြတော့မိမောကြီးရောက်စလုံးလုံးမယ်တတခီးကိုမိမောခီးခီးကလည်းတယောက်ချင်းယောက်ခံမယ်တော့တက်ကလည်းနေကပသီးတယောက်ချင်းယောက်ခံမယ်တယောက်ချင်းယောက်ခံရမယ်ဟောတက်ကလည်းနေတက်ကင်ပါလိုက်ရင်ပြောင်းပြန်ပြောတယောက်တည်မယ်တယောက်လုံးမယ်နော်တကယ်လည်းကတိတကယ်လည်းဒီပါလာဆဘာလောအဲ့ဒီတိုင်းဖြစ်တယ်ကျတော့ဒီနေ့တော့တတိယတော်လုံးမာလိုက်တယ်တော့ကျမလားတင်းတော့ကရေးတယ်မလားမေးပါလေနော်မတော်အဲ့ဒီဆဘာပေါ်ရဲ့တပ်ပြီးတော့ဆောင်ရတာလောကသားဆိုတာကိုယ်စီကလူကျင်တာပဲလူနော်ဘာလို့ဟောက်ကိုပုံတပ်နေတလလူပါဝဲလို့ကိုယ်နေခီးနေမှာသူတို့လူလာရပြီးမေ့သွားပြီအဝဲမင်းလူပါတလကိုဝီရတာပြီးတော့လောကသားရဲ့အချက်ပဲအဝဲမင်းဟောက်ကိုဝလူလာတော့ပြီးတော့အပြစ်မတင်နဲ့အဝဲတပတ်ပါတာပါတယ်ပါမောင်ကြီးကျွန်တော်ရဲ့အခကဖျားစီမှာဖြစ်အခုနေဝပတာဘလင်ကိုဝနေနေဟောလက်ဆိုင်ကျွန်တော်ကိုအခပြီးမှာကတခင်ဖြစ်တယ်အခုနေပါလက်ခေးပါဘလင်ကိုနေနော်ရမ်းနေတယ်ဆိုင်ကဖျားမြင်တယ်ကစားကြည့်ဝဲဘယ်ရင်မမက်တယ်တော်ပဲနေဆိုမှာမိမောလားဘယ်သူမှမပြောနိုင်ဘူးအတားမတည်းတည်းတော့အဲ့ခါမှာမကြည့်တတိယပြီတော်ပဲနေဘွာလမကေကိနာဆိုမှာအကေဥဒရဆိုပါလောက်ပဲတင်းတော့လေထောင်ထဲမှာရောက်တော့တော့ခေါနော်လေကောလာဆိုရင်လည်းထောင်ဦးမဲ့နေပြီကိုပြောတက်ပြဝဲတက်ပြီးမှအခုရင်ချင်းနဲ့သွားတယ်တော်ပဲနေဆိုပါအာတာမီဝရတော်ပဲပြောမယ်ဘင်းခံဖြစ်သွားတယ်တော်ပဲတက်လာအခုနေအဝဲကဆိုမှာခရရရောက်တတ်တာဆိုရတယ်ဘုရားအိမ်ပဲမရရင်မင်းနေပါတာမီမလေးဆက်ရအောင်နိအကူပြောစရာအကြောင်းရှိတော့တဲအတော့ပွဲစရာအလောက်တော့ပါယောသတ်တာဖျားစကားကိုမရွေးချင်အကူတွေလည်းမမုန်းနော်စောယောသတ်မိတခုတကဆက်ရအကလူလက်ပါဝနဲ့အတော့ပွဲစာဟိရောအလောက်တော့ဖျားစကားမရွေးရင်အကူတွေမမုန်းအကူတွေမမုန်းရင်ချင်းတယ်မချဘူးနော်အခုနေမိတခုတကဆက်ရအကလူကတော့အတော့ပွဲစာဟိရပါအတော့ပွဲမိတစာဟိရပါတော့တတ်တဲ့တဲ့ရောလည်းချိဘူးကျင်းနဲ့မချခံရရောင်စားခံရလို့မရှိဘူး။ဒါပေမဲ့ဒီလိုလည်းတိကူကတော့တတ်တဲ့ချလာတဲ့စားကုပါ။ရောင်စားမခံရရင်ကြော်လည်းမဖြစ်ဘူး။ဒါပေမဲ့ချတော့မှတော့ကဲတော့ကုတဲ့ပါ။ကျုံမဖြစ်ရင်ဘော်ဒီပါမိမလည်းမသွေးဆောင်ဘူး။မင်းကတော့ကုပါတော့ဆော်ဘော်ဒီပါအမလင်းဆော့တဲ့ပါ။ဘော်ဒီပါမိမမသွေးဆောင်ထောင်ထဲလည်းမရဘူး။ဆော်ဘော်ဒီပါအမမင်းတဲ့လင်းဆော့တော့လော်လထောက်ဖို့တဲ့ပါ။ထောင်ထဲမရရင်အမတယောက်လည်းမတွေ့ဘူး။မင်းတို့လော်ဒီလက်ထောက်ဖို့တဲ့ကြည့်လို့ကတော့ဆော်ပါဝါကြီးတဲ့တဲ့ပါ။အမတယောက်လည်းမတွေ့အိမ်မက်လည်းပေါ်ပြပြီးလို့မရဘူး။မင်းတို့ကတော့ဆော်ပါပါကြီးတော့တဲပြတ်တပြီးမတ်သေးပါအိမ်မက်မဖို့ပြရင်ဘရင်အိမ်မက်ဖို့ပြဖို့လည်းအကြောင်းမဖက်လာမင်းတဲပြဝဲတာဆော်ပါပါကြီးတော့မြင်မောပါတော့တဲပြဆော်ပါတော့မြင်မောတဲ့အိမ်မက်ဘရင်အိမ်မက်ကိုမပြောရင်ဘရင်ခံရဖြစ်လာစရာအကြောင်းမရှိဘူးနောက်မင်းတဲပြဆော်ပါတော့မြင်မောနေကကျတော့ဆော်ပါကြီးရတဲ့တဲပါနောက်ဆုံးတော့ဖျားပေးတဲ့စကားဘရင်ဖြစ်ဖို့တည်းဖျားအဲ့လိုခေါ်ပါအခုလက်ကြည့်ရတဲ့ကစားရခေဝရတာကလူတွေလည်းအခုကျတော့ဆိုပါဘုရားရဖျားစကားရွေးချယ်ခြင်းဖျားစကားပေးတယ်ရွေးချယ်မှာအဲ့ဒီရွေးချယ်ပြီးလို့ဖျားခေါ်သွားတဲ့ဘဝဇက်ကြောင့်ကပြောစရာမရှိပါဘူးနော်တကစားရဒီလပနာဟုတ်တယ်ကစားရပေါ်ပါပလဲပေါ်ခင်းနေနေနော်အဝဲနေနေတဆစ်ဆိုတဲ့ဆိုနေတမတော်ပါအဲ့ဒါဖျားရဲ့ဂျေဇုပြုခြင်းခေါ်အဝဲနေမေကစားရတာမပြောပါနဲ့နော် negative grace လို့ခေါ်တယ်အဝဲနေမေရတော့တထုခွေနော် negative grace လို့ခေါ်grace negative grace အနှုတ်နီးတဲ့ဂျေဇုပြုအော်နော်ဝိနေမတတ်သူခွေအတာနော်အတာဂျေဇုလို့ဆိုရင်ကျွန်တော်တို့ကအပေါင်းလဲလို့ဆိုတော့မင်းမင်းတတ်တာဘယ်နည်းမင်းလားအော်လေတတ်ပါဖို့ဂျေဇုတော်ဆိုရင်ပျက်စီးဥစ္စာများတာတတ်ပါမယ်မင်းမင်းတတ်တာဘယ်နည်းနေနော်အပလာကလည်းတတ်ဖို့တည်းအားတော့ဂျေဇုတော်ဆိုတာအကောင်းစားလို့တတ်မှတ်တယ်နော်တတ်ဒီတော့ဘယ်နည်းနေအတလာအခေစမှာလားဂျေဇုတော်ဆိုရင်နာမည်ကြီးမှဒီလိုခံယူကြတယ်တတ်မင်းတော်ဘယ်နည်းမင်းလားလဲမြူသားကားလားဂျေဇုတော်ကိုဒီလိုလဲဖျားပြုတ်တယ်။နောက်တပ်တပ်ဖို့နေကစားရမာတိတော်ဆောင်ရသာကလဲသိစကုန်တယ်။အဲ့ဒီထဲမှာစစ်မှန်တော့ဖျားနဲ့မိတ်တာဖွဲ့ပြီးရတယ်။အခုတားရတဲ့ဖဲနေနေမိပပရတဲ့ကစားရလာမိတော်တယ်။အကြောင်းဘယ်လိုပုံစံပဲဂျေဇုပြုတ်သူ့ထဲမှာဘာဖြစ်ကြလာမှမရှိ။အခုနေကစားရအဲ့တော်မာကြီးပါလဲကဲတဲ့ရတဲ့နေနဲ့လက်အဝရကိုနေတက်ခေါ်လိုက်ခဲ့တော့ပါ။နေရာတိုင်းအချိန်တိုင်းမှာဖျားကိုဂျင်းနဲ့စားတတ်တယ်လို့ဖြစ်တယ်။အခုလက်တာလော့ကောတရလက်တာစွတ်တော့ကောတရနေပကပအောက်ဆက်ရလက်တာသိမိတာမဟုတ်လားဘုရားကလူကိုဖန်ဆင်းပြီးတော့ပြည့်ညက်ပေးတယ်ကစားရွာတင်းလောက်ပါကြောက်နေဟိဝဲတာဆိုတော့တော့ပြီးတဲ့ပြည့်ညက်ကဘုရားရှိခိုးမှန်မှာပြည့်ညက်မဟုတ်တာသုတ္တကောင်းနေသမိလက်ပိုင်းရွာ
ထောက်ဖို့တမေပါအစတာအမှန်အမှန်ပညာဖြစ်တော့အော်တာဟောလာပါရကေမေတ္တာဆောဘုရားစားစီခြင်းနဲ့ရတယ်မစားစီခြင်းနဲ့ရှိတယ်ကာလက်ဆက်ရအဲ့တော့ဒီအော်တာတက်လက်ဆက်ရတဲ့တော့ဒီအော်စားစီခြင်းနဲ့ရတာသူကလည်းဖြစ်တယ်ကာလက်ဆက်ရမပေါ်အော်တာအောင်နေမလဲမင်းအကနော့ကြရပဲပေါ့ဆက်ဒီနေ့တင်ပါစားမယ်အခုနေမှုစားရတော့အော်တယ်လေအစတော့မပေါ်ရချင်တယ်ကာအော်ပါပါလေမန်တော့အစာလေးကိုခရစ်တော်ကိုစားတာ။တော့အော်တာပါလားပြောရယေရှုနဲ့တည်း။အဲ့ဒီခရစ်တော်ကိုစားတော့ရပြဿနာကျော်လွန်နေတယ်။နမင်းအောက်ကစားရှုခရစ်ဝဲခရစ်ဝဲတော့တော့ငကလေပူပဲတက်ကြရခဲ့။ဒါကြောင့်ဒီညပြောချင်တာကမန်တော့အစာကြီးတော့ခရစ်တော်ကိုစားတော့ပါ။အခုနေ့တခါနေရတော့တဲ့တော့အော်တာအော်လားပါလားမြေခရစ်နဲ့တည်း။ပြရှင်ကောင်းချီးပေးပါစေ။ဟုတ်ဆက်ဆွေးနေအာမင်